အလုံးမဲ့နမောတတ္တသုံးကြိမ်ပူဇော်ကြရအောင်နမောတတ္တဘုရားဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘုရားဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘုရားဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီကနေ့2022ခုနှစ်ဇန်နဝါရီလ30ရက်နေ့ပုဂ္ဂင်္ဂဆက်မြန်မာဘဝရေးသာသနာ့ဝန်ကြီးဌာနဗိဓမ္မာသင်္ဍဌာနကပွင့်လို့ပူဇော်တဲ့ဗိဓမ္မာသင်္ဍဘုန်းကြီးတို့စေတသိက်ပိုင်းမှာသံယောဂနီ16နီးရယ်သင်္ဃနီ33နီးရယ်ဘုန်းကြီးတို့အားလုံးပြီးပါပြီ။အဲဒီမှာမှသင်္ဃနီမှာနည်းနည်းအချက်ကလေးတွေအဓိကအချက်လေးတွေနည်းနည်းပြန်ပြီးပြောစရာရှိပါတယ်နည်းနည်းအဲ့ဒါလေးတွေပြန်ပြီးပြောပြီးရင်တော့ဘုန်းကြီးတို့စတသိက်ပိုင်းရပြီးပါပြီပကိန်းပိုင်းကိုဆက်ရမှာဖြစ်ပါအဲ့တော့ဘုန်းကြီးတို့စတသိက်ပိုင်းမှာပြောစရာနှုတ်ကလေးတွေနည်းနည်းကျန်တဲ့အတွက်အဲ့ဒီအတွက်စကရင်လေး share လိုက်ပါဦးမယ်သင်္ဃာနီးမှာတော့ဘုန်းကြီးတို့အခုဒီဘုန်းကြီးကစာအုပ်ထဲရစာလေးတွေပြထားတာပါနည်းနည်းစာအုပ်ထဲမှာရှိတဲ့စာလေးတွေပြန်ပြီးတော့မှတ်ချက်လေးတွေလည်းမှတ်เสียရှိတော့ဘုန်းကြီးတို့အဲ့ဒါလေးနည်းနည်းပြန်ပြောခြင်းလို့သင်္ဃာနီ33နီးအခုဒီဘုန်းကြီးပြထားတဲ့ဟိုရင်းလေးစာလေးတွေမြင်ရလားမသိဘူးမြင်ပါရဲ့ဗျာဟုတ်ပြီဟုတ်ပြီဟုတ်ပြီသင်္ဃာနီ33နီရေဇောတော့သင်္ဃာနီ33နီပေါ့သင်္ဃာနီ33နီသင်္ဃာနီဆိုတာကကပါလဲဆိုတော့စိတ်မှာစေတသိက်ရှင်တာကိုပြောတာပါစိတ်မှာစေတသိက်ရှင်တာကိုသင်္ဃာနီလို့ပြောတယ်သူရဲ့အပြည့်အစုံလေးကတော့စိတ်သီးသီးတို့၌ရနိုင်သောစေတသိက်တို့ကိုရည်တွက်ပြသောဤသည်သင်္ဃာနီးမိပါသည်ဆိုတာဒါလေးပြောအဲဒီလောကုတ္တရာစိတ်သင်္ဃာနီးမှဆိုရင်ဘုန်းကြီးတို့ကဒီအပ္ပမညာလေးမရတဲ့အကြောင်းပေါ့နော်ဒါလေးအမှတ်ချက်အနေနဲ့အပ္ပမညာမရတဲ့အကြောင်းပြောပါတယ်အပ္ပမညာဘာလို့လောကုတ္တရာစိတ်မှာမရတယ်လဲဆိုလို့ရှိရင်ဒီမှတ်ချက်လေးကိုဒီကမှတ်ထားပါမယ်မှတ်ချက်ကတော့လောကုတ္တရာစိတ်သည်နိဗ္ဗာန်ကိုအာရုံပြုပြီးအပ္ပမညာနှစ်ပါးသည်ဒုက္ခိတဒုက္ခိတတတ္တဝါပညာကိုအာယုံပြု၏အာယုံပြုကိုပြုဖို့မတူ क्वे ပြရေလောကုတ္တရာစိတ်၌အပ္ပမညာနှစ်ပါးမရခြင်းဖြစ်သည်ဆိုတာဒါတော့ဒီလောကုတ္တရာစိတ်ကနိဗ္ဗာန်ဆိုတဲ့ပရမတ်ကိုအာယုံပြုတာပေါ့ပရမတ်ဆိုတဲ့စကလုံးလေးပါထည့်မှတ်ထားတာလောကုတ္တရာစိတ်ဒီနိဗ္ဗာန်ဆိုတဲ့ပရမတ်တရားအာယုံပြုအပ္ပမညာနှစ်ပါးသည်ဒုက္ခိတဒုက္ခိတတတ္တဝါပညာကိုအာယုံပြုသူကပညာနဲ့ပရမတ်အာယုံမတူဘူးပေါ့နော်အဲ့ဒါနိဗ္ဗာန်အောင်ပြုတာနဲ့တတ္တဝပညာအောင်ပြုတာမတူတဲ့အတွက်အာယုမတူ क्वे ကြမှုတူမဖြစ်ပြီဒါလောကအနေနဲ့လည်းပဲအာယုမတူလို့ရှိရင်ဘုန်းကြီးတို့အတူတူပါလဲဆိုတော့အနေလို့မရဘူးဖြစ်လို့မရဘူးပေါ့နော်အတူတူသွားလို့မရဘူးအဲ့ဒါတယောက်ကတယောက်ကရုပ်ရှင်သွားကြည့်ခြင်းနဲ့တယောက်ကဖျားသွားခြင်းနဲ့ဆိုလို့ရှိရင်အဲ့ဒါအာယုကမတူတော့ဘူးပေါ့မတူလို့ရှိရင်အဲ့ဒါအတူသွားလို့မရတော့သူဖြစ်လို့မရတော့အဲ့ဒါဆိုတော့အဲကိုသွားလို့တဲ့နေရာကိုကိုအာယုရှိတဲ့နေရာကိုကိုသွားကြရတာပေါ့အဲအဲ့ဒါကြောင့်မလို့အာယုမတူရင်အခုလိုပဲမရဘူးဆိုဒီလောကုတ္တရာစိတ်မှာပညာသမစေတသိက်73ပါးရယ်သောဘနာစေတသိက်25ပါးရယ်ပေါ့ဒါရတယ်ရတဲ့ထဲမှာ38ပါးတွေကမှအပ္ပမညာကိုနှုတ်ထားတယ်ဆိုတာလေးကိုသိရင်အပ္ပမညာလေးကမရဘူးပရမဇန်ဒုတိယဇန်တတိယဇန်သုတ္တရဇန်မှာတော့ပရမဇန်မှာဆိုရင်ဘုန်းကြီးတို့ကအဲဝိတ္တရတယ်ဒုတိယဇန်ကျရင်တော့ညက်ကြတယ်တတိယဇန်ကျတော့ဝိတ္တဝိဇာရနှစ်ပါးလုံးပါလဲမရဘူးသတိဖြင့်အဲ့ဒါကတော့သူ့တိုင်းလေးပဲတစ်ခုချင်းတစ်ခုချင်းနှုတ်သွားတာပေါ့နော်အဲအဲ့ဒါလေးသိရင်ဦးဇင်းတို့အဓိကဒီမှတ်ချက်လေးကိုပြောချင်တာပါနောက်တစ်ခါမဟာကုတ်စိတ်ကျတော့လဲမဟာကုတ်စိတ်နဲ့ပတ်သက်လို့မဟာကုတ်ကျတော့ဝိတ္တိ၃ပါးကိုကျင်တာဗျအဓိကဝိသေသီ၃ပါးကိုကျင့်တယ်။ဘာလို့ဝိသေသီ၃ပါးကိုကျင့်ရလဲ။မ
မဂုဇံစိတ်ဖြစ်ဖို့ရန်တွဲတဲ့သူကပထမသီလစင်ကြရမယ်တဲ့သူကသီလစင်ကြမှုဟုတ်ဝိရဒီဆိုတဲ့သီလစင်ကြမှုဟာတရားမထုတ်ခင်နေရဖြစ်ရမှာဆိုတော့တရားထုတ်တဲ့အခါမှာဝိရဒီမလိုတော့ဝိရဒီကအရင်ကကျူပြီးတော့ဖြစ်ထားရမယ်ဥစ္စာဖြစ်တဲ့အတွက်အဲဝိရဒီကအဲဒီမဂုဇံမှာသူကမရှင်တော့ဘူးအဲဒါသူကငကိုယ်တည်းကိုကအဲစင်ကြထားမှာဖြစ်တဲ့အတွက်ပေါ့နော်ဒီတရားမထုတ်ခင်နေစင်ကြထားမှာဖြစ်တဲ့အတွက်မေဂုဇံဖြစ်တဲ့အခါမှာတော့ဝိရတိကမပါတော့ဘူးမလို့တော့ဘူးအကြောင်းမလို့မေဂုဇံစိတ်ဖြစ်ဖို့ရံတော့ပထမသီလစင်ကြရမယ်ဒါအာမထုတ်ခင်နေသီလစင်ကြလျင်ကိုနှုတ်နှစ်ပါးလုံးစင်ကြလာပြီးသမထဘာဝနာဖြင့်စိတ်တည်ကြအောင်ပွားများလျင်မေဂုဇံစိတ်များဖြစ်လာတယ်အဲဒါကြောင့်မေဂုဇံစိတ်ဖြစ်တဲ့အချိန်မှာတော့ဝိရတိကမလို့တော့ဘူးဒါကြောင့်မလို့မရတာအဝိရဒိနဲ့ရှင်ဘက်ဖြစ်သောမာကုတုဖြင့်လဲကာယတုဇေဝစီတုဇေမြောက်ရှောင်ကျင်နေစရာမလိုလောကုတ္တရာစိတ်ဖြင့်လဲဒုဇေဒုရာဇူရာတို့အကျွင်းမဲ့ဖြတ်စရာမလိုမလို၍မဲကုတ်စိတ်၌ဝိရဒိသုံးပါးမရခြင်းဖြစ်ပါတယ်ဆိုအဲဒီဝိရဒိကိုရှောင်ကျင်ခဲ့တာကမဟာကုတုနဲ့ရှောင်ကျင်ခဲ့တာမာကုတုစိတ်နဲ့ရှောင်ကျင်ခဲ့တာအခုကမဲကုတ်ခိုက်မှာတော့မဟာကုတုနဲ့ရှောင်ကျင်မှုကိစ္စကပြည်ပြည်သားဖြစ်နေပြီအဲ့တော့ဒီကြမှာရှောင်ကျင်နေစရာမလိုတော့ဘူးမဲခုဇံဖြစ်မှာရှောင်နေစရာမဟုတ်တော့ဘူးအဲလောကုတ္တရာစိတ်ဖြစ်လည်းပဲမဲဒီဝိရဒီအဲဒုစရိုက်ဒီကိုဘာလဲဆိုတော့အပြည့်အပြတ်အဲရှောင်တာမျိုးလည်းမဟုတ်ဘူးဆိုတဲ့အခါကျတော့မဲခုအနေနဲ့ကအဲဝိရဒီ၃ပါးနဲ့သူနဲ့ဘာလဲဆိုတော့မရှင်တွဲဘူးပေါ့နော်အဲလောကုတ္တရာမှာဆိုရင်တော့လည်းဒုစရိုက်ဒုစရာဇီဝတွေကိုအကျိုးမဲ့ရှောင်လိုက်တယ်ဖြတ်လိုက်တယ်ဆိုရင်ဒါလောကုတ္တရာဝိရဒီဖြစ်သွားမာကုတ္တဝိရတိနဲ့လောကုတ္တရာဝိရတိပေါ့မာကုရှိလောကုရှိဖြစ်လိဝိရတိဆိုတော့မဲခုံးမှာမဖြစ်ဘူးเนาะအဲ့ဒါမဖြစ်တာလည်းပဲသူကကျူတည်ပြီးတော့မဲခုံးဇံအာမထုတ်ခြင်းနဲ့ဟိုကသီလအစင်ကျေမှာဖြစ်တဲ့ဆိုတော့မဲခုံးဇံခိုင်မှာဝိရတိမရှင်တော့ဘူးလောကုတ္တရာနဲ့ရှောင်ကျင်တဲ့ဝိရတိမျိုးလည်းမဟုတ်တဲ့အတွက်ကြောင့်မလို့သူကအေးလောကုတ္တရာဝိရတိမျိုးလည်းဒီမဲ့မဖြစ်ဘူးပေါ့เนาะဒါကြောင့်မလို့အဝိဓတိ၃ပါးကတော့ဒီမှာအဲမဲကုတ်မှာမဆိုင်တော့ဘူးပေါ့နော်မဆိုင်တော့တဲ့အတွက်သူကျင်ရတာဖြစ်ပါအဲနောက်တစ်ခုကလည်းဘုန်းကြီးတို့ဗာလဲကာမတောပနစိတ်ပေါ့နော်ကာမတောပနစိတ်ကြတော့မဟာကုသို့မဟာဝိပ္ပမဟာကရိယာပေါ့နော်ဒါတွေရှိတာသူကတော့အညတမန်၃ပါးတောပနအပြည့်ရတာပေါ့အဲဒါပေမဲ့မဟာဝိပ္ပမကြတော့ဝိဓတိရောအပ္ပညာရောမရဘူးအဲမဟာဝိပ္ပမလေအဘလိုမရတာလေပေါ့မာကရိယာကြတော့အဝိရဒိ၃ပါးမရပြန်အောင်ဘဝိရဒိ၃ပါးမရပြန်အောင်မာကရိယာမှာအဘလိုမရတာလေလို့နော်ဒါလေးမှတ်ရတာပေါ့အချုပ်ကတော့မာကုတုမှာတော့အညတမန်၃၃နော်အညတမန်၃၃တောပနာ25ပေါင်38အပြည့်ရတယ်မာကရိယာမှာဆိုရင်တော့ဝိရဒိမရအောင်မဟာကြီးပဲကြတော့ဝိရဒိရောအပ္ပညာရောမရအောင်ဘာလို့အဲ့ဒါမရတာလဲဆိုတာလေးဒီကိုကြီးကနည်းနည်းအားရပါတော့နည်းနည်းမှသာရကတော့မဟာဝိပ္ပမဟာကရိယာမှာဝိတ္တိသုံးပါးမရဘူးမဟာဝိပ္ပကျတော့အပ္ပမညာပါထပ်ပြီးမရဘူးဒါလေးတွေဘာလို့မရလဲဆိုတာလေးတွေကိုနည်းနည်းဟောရင်ပေါ့မှတ်ချက်နေနဲ့နော်ရှင်းပြတာအဲ့တော့ဝိတ္တိဟာမဟာဝိပ္ပမဟာကရိယာမှာဘာလို့မရလဲဆိုဝိတ္တိဆိုတာကဒုစရိုက်ဒီမှာရှောင်ကျင်တာဒုစရိုက်ဒီမှာရှောင်ကျင်ကုသိုလ်ဖြစ်တဲ့ပေါ့အဲကုသိုလ်ဖြစ်တဲ့အတွက်ကြောင့်မလို့ဒုတိယမှာရှောင်ကျင်တဲ့ဝိရတိတိဖြစ်မယ်ဆိုလို့ရှိရင်လောကီမှာဖြစ်ရင်ကုသိုလ်သဘောပဲရှိတယ်ဝိပက္ခရိယာဆိုတဲ့အပြာကရသဘောမရှိဘူးဒါကြောင့်မလို့မဟာဝိပက္ခမဟာကရိယာတို့မှာဝိရတိသုံးပါးကိုမရဘူးဝိရတိဟာလောကီမှာဖြစ်ရင်မဟာကုသိုလ်စိတ်ရှိပါနဲ့ပဲရှင်တယ်ဒါကြောင့်မလို့ကျန်တဲ့မဟာကုသိုလ်လောကုမဟာကုသိုလ်နဲ့မဆိုင်ဘူးမဟာကုရှိလောကုရှိဖြစ်လိဝိရိမဟာကုရှိမဟာကုသူမှာလည်းဝိရဒိယဖြစ်တယ်လောကုတ္တရာမှာလည်းဝိရဒိယဖြစ်တယ်ဆိုတော့အဲဂျာရေကဘာလဲဆိုတော့မဲခုံမှာသူမဖြစ်ပါဘူး။မဲခုံမှာဖြစ်တဲ့အတွက်အဲသူမရပါဘူး။နော်ဒီရပါလေ။အဲဘောဂီမှာဝိရဒိဖြစ်ရင်ကုသိုလ်သဘောသာဖြစ်တယ်တဲ့ဝိပက်တုကရိယာတုသဘောရပါဘူး။ဒါကြောင့်မလို့အဲဟောကမလာဝိရဒိမြောက်မဟာကရိယာမှာလည်းဝိရဒိမြောက်မဟာကုသို့မဟာပဲဝိရဒိရရတယ်။နောက်မဟာဝိပက်ကြတော့ဝိရဒိတင်မဟုတ်ဘူးအပ္ပမညာပါထပ်ပြီးတော့မရဘူးတဲ့မဟာဝိပက်စိတ်။အပ္ပမညာပါလို့မရသလဲဆိုရင်တဲ့အဲမဟာဝိပက်စိတ်ကြီးတဲ့
ပါဠိပဲစရည်တဘောဟာတဲ့သူကကာမတရားကိုပဲဤကံအောင်ပြီးပါတယ်တဲ့နောက်ကာမတရားဆိုတဲ့ဤကံကာမတရားဆိုပရမတ္ထတရားနောက်ပရမတ္ထတရားအဲပရမတ္ထတရားကိုပဲဤကံအောင်ပြီးတယ်အပ္ပမညာစတေတေကြတော့သူပိတာသရဝပညာတွေကိုအောင်ပြီးတယ်ဒါလည်းအာယုမတူလို့မရတာဆိုပြီးနော်ဒီတိုင်းပဲဟောတယ်ဖြစ်ပါတယ်အဲအဲ့တော့ဝိရဒိမယဘုံတော့အဘောဟာနဲ့မှတ်တာပေါ့နော်ဒါအပ္ပမညာမှာအပ္ပမညာနှစ်ပါးမရတာဟုတ်ပေါ့အပ္ပမညာကာမတိအပါလဲဆိုတော့တတ္တဝပညာကိုအောင်ပြီးအမဟာကြီးဘက်ကတော့ကာမတရားဤကံအောင်ပြီးဆိုတော့အာယုမတူလို့သူတို့ကိုခေရပါတယ်အချက်ကြီးကတော့မာဂရိမာမာဂရိယာမှာဆိုလို့ရှိရင်ဝိရဒိကျင်တယ်မဟာ ဘာဝိပ္ပမှာဆိုလို့ရှိရင်အပ္ပမညာပါပါလဲဆိုတော့ထပ်ပြီးတော့ကျင်တယ်နော်ဒါဒါလေးမှတ်ထားရပါမယ်နောက်တစ်ခုဘုန်းကြီးတို့ဒါလေးကလည်းပဲမှတ်သားထားရပါလေကြအများဆုံးရှင်နာရဲ့အမြဲတမ်းရှင်နာရဲ့တပြိုင်နဲ့ရှင်နာရဲ့ဆိုပြီးတော့နော်ဒီလိုဦးဇင်းတို့ဒါလေးလည်းမှတ်သားပါတယ်ဒါကဘာလဲဆိုတော့မဟာကုသိုလ်စိတ်မှာဆိုရင်ဘုန်းကြီးတို့ အာဟုတုစိတ်ပထမတွင်မှာဆိုရင်အညတမန်းဆက်သုံးသောဘနာက25အပြည့်ရမဟာကုသုပထမတွင်မှာအပြည့်ရတဲ့36ပါးရတယ်အဲ့36ပါးရတယ်ဆိုရင်ဘုရားကဒါအများဆုံးရတယ်လို့ပြောရတယ်เนาะအများဆုံးရခဲ့ခုနဘုန်းကြီးတို့အကုန်လုံးမှာတော့ရနိုင်တယ်များရနိုင်တယ်များအခုရှာဖွေပြီးတော့စိတ်မှာပဲစတသိတ်တွေရှင်နေဆိုတာပြခဲ့တာကဲမဟာကုသုပထမတွင်ကနမူနာအနေနဲ့ကြည့်လို့ရှိရင်မဟာကုသုပထမတွင်မှာ ညာသမန်းဆက်သုံးသောဘနာ25ဆိုတော့30နဲ့18ရှိအများဆုံးရှင်တာအဲ့နောက်ပြီးတော့အမြဲတမ်းရှင်တာအမြဲတမ်းရှင်တာဆိုလို့ရှိရင်တော့အဲ့ဒီထက်ကဘုသူ့ကိုပြန်နှုတ်ရမှာအသီးသီးရှင်သောစတသိက်များကိုနှုတ်လိုက်အသီးသီးရှင်တာကဒီ 38ပါးထဲမှာဘုသူရှိတယ်ဆိုတော့ဝိရဒီ3ပါးနဲ့အပ္ပမညာ5ပါးပေါင်း5ပါးပေါ့အဲ့ဒီ5ပါးကအသီးသီးရှင်တဲ့နာနာပေါ့နာနာအသီးသီး ဒီဒီရှင်တဲ့ဆိုတာတခုရှင်ဂျန်တဲ့၄ခုကမရှိဘူးတခုရှင်ဂျန်တဲ့၄ခုကမရှိဘူးအလှဲ့နယ်ပဲသူကရှင်တယ်ဆိုတော့အမြဲတမ်းရှင်တာပြောလို့ရှိရင်တော့အဲဝိရဒိအပ္ပမညာဟောဝိရဒိအပ္ပမညာနှစ်ခုနှုတ်လိုက်သူတို့ကနော်အဲ့ဒီအလှဲ့နယ်ပဲလာရှင်တာဆိုတော့အမြဲတမ်းရှင်တာမဟုတ်ဝိရဒိနဲ့အပ္ပမညာ၅ပါးကိုနှုတ်လိုက်လို့ရှိရင်36ပါးကျန်တယ်အဲ့36ပါးကတော့အမြဲရှင်တော့အမြဲရှင်တ
နဲ့အပမဉ္ဇဉ်နှုတ်လိုက်တယ်။သူတို့ကအသီးသီးရှင်တဲ့စိတ်တိတ်တွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ထဲကတစ်ခုကိုတော့ပြန်သူတို့ထဲကတစ်ခုကိုထည့်မယ်ဆိုလို့ရှိရင်33နဲ့မှာ34ဖြစ်တာပေါ့။နောက်34ဖြစ်တဲ့အခါကျတော့အဲ့ဒီ34ပါးကတော့တပြိုင်နဲ့ရှင်နိုင်တာလို့ပြောရတာနော်တပြိုင်နဲ့ရှင်နိုင်တာလို့ပြောပါပါပြန်ပြီးတော့ပြောပါအောင်မယ်အဲ့ဒီမှာနည်းနည်းလေးနားရှုပ်နားရှုပ်တတ်တာဖြစ်လို့ခင်ဗျားတို့နော်အဲ့ဒါလေးပြန်ပြောပါအများဆုံးရှင်တယ်အမြဲတမ်းရှင်တယ်တပြိုင်နဲ့ရှင်တယ်ဆိုတဲ့အဖို့ပေါ့နော်အများဆုံးရှင်တာကတော့မဟာကုသုပရမတိမှာ38ပါးရှင်တယ်ဆိုတာဒါအများဆုံးရှင်တာအညတမန်73သောမဏ20မှာအမြဲတမ်းရှင်တာဆိုရင်နာနာအသီးသီးရှင်တာကြီးပြန်နှုတ်ပြန်ဒီထဲမှာနာနာအသီးသီးရှင်တဲ့စေတသိက်တွေဘယ်သူတွေပါနေတယ်လဲဆိုတာကြည့်ပြီးတော့နှုတ်ပြရတယ်။အဲ့ဒါဘယ်သူတွေပါနေလဲဆိုဒီထဲမှာဝိရတိ3ပါးရဲ့အပ္ပမညာ2ပါးပေါင်း5ပါးကတော့နာနာအသီးသီးပဲရှင်နိုင်တယ်ဆိုတော့သူတို့ဟာအမြဲတမ်းမရှင်နိုင်ဘူး။အမြဲတမ်းမရှင်နိုင်တဲ့အတွက်5ပါးနှုတ်လိုက်တယ်5ပါးနှုတ်လိုက်လို့ရှိရင်33ပါးကျန်။အဲ့ဒါအမြဲတမ်းရှင်တာ။နောက်တစ်ခုကတပြိုင်တည်းရှင်တာဆိုလို့ရှိရင်တော့ခုန5ပါးတည်းရဲ့2ပါးပါးကတော့အလှည့်နဲ့လာပြီးတော့ရှင်နိုင်ရှင်နိုင်တဲ့အတွက်ကြောင့်မလို့ဘာဘာတွေကတဘာကိုပြန်ထည့်လိုက်ပြီးတော့34ပါးဟာဒီပြိုင်နဲ့ရှင်တယ်လို့ပြောရပါတယ်။ဒါကမဟာကုသုပရမတ္တိမှာဟောတင်းဖြစ်တာပေါ့။နောက်ပြောရတာ။နောက်တစ်ခါမေဂုစိတ်မှာပြောကြည့်အောင်။မေဂုစိတ်မှာကြတော့ဘလောက်ရှင်တယ်ဆိုတော့အညတမန်ဆက်သုံးဝိရတိသုံးပါးကျင်တော့သောဘနာက20နဲ့နှစ်ဆိုတော့35ပါးရှင်။အာမေဂုပရမဇန်စိတ်မှာ35ပါးရှင်တာအများဆုံးပါအဲ့ဒီမှာနာနာအသီးသီးရှင်တဲ့ဟိုရင်းကိုရှာလိုက်တဲ့အခါကျတော့စေတသိက်ကိုရှာလိုက်တော့အပ္ပမညာတူကြီးဟာနာနာအသီးသီးရှင်တာဖြစ်တဲ့အတွက်မ
35ပါးရဲ့အပ္ပမညာနှစ်ပါးကိုပြန်နှုတ်လိုက်နော်လားနှုတ်လိုက်တဲ့အခါကျလို့ရှိရင်33ပါးကျတယ်အဲ့ဒါအမြဲရှိငဲခုပေါ့အဲပြိုင်နဲ့ရှင်နိုင်တာဆိုလို့ရှိရင်တော့အပ္ပမညာနှစ်ပါးရဲ့တစ်ပါးပြန်တယ်တစ်ပါးပြန်တယ်လို့ရှိရင်သူက34ပါးဖြစ်မှာအဲ့ဒါတပြိုင်နဲ့ရှင်နိုင်တပြိုင်နဲ့ရှင်တာလို့ပေါ့အဲ့ဒါအများဆုံးရှင်နိုင်တာတော့ဘုန်းကြီးတို့ကောက်ခဲ့တဲ့အတိုင်းပဲအဲ့ဒါအများဆုံးရှင်တာအဲ့ဒီကမှနာနာစေတသိက်ဒီပါနေလားဟိနာနာစေတသိက်ဒီပါနေအာနိယတယောဂီတွေကနာနာစေတသိက်ဒီပါနေထုတ်လိုက်ထုတ်လိုက်လို့ရှိရင်အမြဲတမ်းရှင်နာရသွားမယ်အဲ့ဒီထုတ်လိုက်တဲ့ထက်ကတဘာကိုပြန်ထည့်လို့ရှိရင်တော့တပြိုင်နဲ့ရှင်နာဖြစ်သွားတယ်နောက်ဒီဥစ္စာလေးကတော့နည်းနည်းလေးအဲ့လိုမှတ်သားပါနောက်တကလောကုတ္တရာစိတ်မှဆိုရင်အပ္ပမညာနှစ်ပါးကိုနှုတ်တာပေါ့နှုတ်တော့36ပါးရှင်တယ်36ပါးထဲမှာနာနာစေတသိက်ကိုရှာလိုက်တော့ဝိရတိ3ပါးကနာနာအတိအသိရှင်တဲ့စေတသိက်ဖြစ်တယ်။အဲ36ပါးတွေက3ပါးနှုတ်လိုက်တော့33ပါးကအမြဲတမ်းရှင်ပဲ။ဝိရတိ3ပါးတွေကတပါးကိုပြန်ထည့်တာကတော့ဘုန်းကြီးတို့ဒါဟိုတင်းဖြစ်သွားပြီ။အဲတပြိုင်နဲ့ရှင်နိုင်တာဖြစ်သွားတာပေါ့နော်။အဲဒါလေးတွေကတော့ဘုန်းကြီးတို့ဒါမှတ်သားထား။အဲ့ဒါကိုပဲဘုန်းကြီးတို့နည်းနည်းလေးပါလဲဟိုတင်းဖြစ်တော့ဩနည်းနည်းနားလည်အောင်ဆိုဘုန်းကြီးတို့တခုတော့ဟိုရင်လောက်ထားတာလေးပြလိုက်ပါအောင်မယ်ကျော်လေးကျော်လေးအဲ့တော့စေတသိက်ပိုင်းဟာမေနော်ဒီကအဲဟုတ်ပြီဗျအဲဘုန်းကြီးကဒီဥစ္စာလေးကိုဗာလဲဆိုတော့ဒီဥစ္စာလေးကတော့ဒါမဟာကုသိုလ်ပထမဒွေမှာအာဟုတုပထမတွေမှာ38ပါရှင်ပါတယ်။ညတမန်က73ပါ။သောဗနာတာရဏ79ဝိရတိ3အပ္ပမညာ2ဆိုတဲ့အခါကျတော့3ပြင်းကြီးတွေပေါင်းတော့သောဗနာ25ပါလုံးရပါတယ်။အဲ့25ပါလုံးရတဲ့ထဲကတော့ဘုန်းကြီးတို့ပါလဲဆိုတော့ဒါ38ပါလို့ရှင်တယ်ဆိုတာဒါအများဆုံးရှင်တာပဲ။ဟုတ်ပါလဲအများဆုံးရှင်တာတော့38ပါ။အဲ့ဒါကတော့ဒီအရှိတိုင်းဘုန်းကြီးတို့မှာ။တထဲကမှဘုန်းကြီးတို့ပါလဲဆိုတော့အမြဲတမ်းရှင်တာကိုကြည့်ရင်အမြဲတမ်းရှင်တာကိုကြည့်ရင်ရှင်အဲဒီမှာခုနနာနာဂရာစီစေတသိက်ဒီပါနေလားလို့လိုက်ကြည့်တော့သောဗနာတာရဏ19ပါးအမြဲရှင်တယ်အညတမံအမြဲရှင်တယ်ပြင်းချိန်တွေကလည်းအမြဲရှင်တယ်အဲဒီမှာအာနိယတယောဂီတွေကနာနာဂရာစီအသီးသီးရှင်တဲ့စေတသိက်ဘယ်လောက်ပါလဲဆိုတော့ဝိရတိ3ပါးနဲ့အပ္ပမညာ2ပါးပါနော်အပ္ပမညာ2ပါးပါတော့သူတို့ကအသီးသီးပဲရှင်တယ်ဆိုတော့တပြိုင်တည်းမရှင်နိုင်ဘူးအကုန်လုံးလည်းတစ်ခါတည်းမရှင်နိုင်ဘူးတခုရှင်ကြံ၄ခုကမရှင်ဘူးဆိုတဲ့အနေနဲ့အသီးသီးပဲရှင်တယ်ဆိုတော့သူတို့ကိုနှုတ်လိုက်နှုတ်လိုက်တဲ့အခါတော့38ပါးတွေက5ပါးနှုတ်လိုက်တော့ဘယ်လောက်ကြံလဲဆိုတော့33ပါးကြံတယ်အဲ့ဒါအမြဲရှင်ပဲအဲ့တော့အမြဲရှင်တော့အဲ့ဒီ33ပါးတွင်ခုနရံခါရှင်နဲ့အသီးသီးရှင်နဲ့5ပါးမှတပါးကိုပြန်ထည့်တပါးပြန်ထည့်လိုက်တဲ့အခါ34ပါအဲ့ဒါတပြိုင်နဲ့ရှင်နိုင်တယ်လို့ပြောတာအဲ့ဒါပါလဲဆိုတော့တပြိုင်နဲ့ရှင်တာလို့ပြောပါတယ်ကဲဒါဆိုလို့ရှိရင်ဘုန်းကြီးတို့ကဘုန်းကြီးကတော့ဒါလေးသဘောပေါက်အောင်ပြောတာပြောလိုက်တယ်တချို့ကျတော့အဲကြားတာကြားလိုက်တယ်မမှတ်မိဘူးเนาะဒီလိုလဲရှိတတ်ပါအဲသဘောလည်းမပေါက်လိုက်ဘူးဆိုတာမျိုးလည်းဖြစ်တတ်ပါတယ်အဲဒီကဒါเนาะအဲ့ဒါပြောတာပြောရှင်းတာကြီးအဲသဘောပေါက်လိုက်တဲ့လူလည်းရှိမှာအဲ့ဒါဘုန်းကြီးကဘာနဲ့နည်းနည်းလေးစဉ်းစားကြည့်တယ်လေဆိုတော့ဥပမာပေးကြည့်တာဘုန်းကြီးတို့ဒီဟိုခမ်းမဆောင်ကြီးတစ်ခုရဲ့ဘေးနားကခမ်းမလေးအသေးရဲ့နှစ်ခုရှိတယ်လို့ထားတာခမ်းမဆောင်အကြီးကြီးထဲမှာသူကတော့ဒီမဲ့ဘုန်းကြီးကလူ9ယောက်ကိုအလုတ်ခတ်မလို့အင်တာဗျူးတယ်လို့ပဲသဘောထားပေါ့အင်တာဗျူးကိုမေးမဲ့လူက33ယောက်ရှိတယ်လို့အဲ့လိုသဘောထားမယ်ဆိုလို့ရှိရင်ခမ်းမကြီးထဲမှာဒီလူ9ယောက်ကိုဗာလဲဆိုတော့တယောက်ချင်းစီခေါ်ပြီးတော့အင်တာဗျူးလုပ်မယ်အင်တာဗျူးလုပ်တဲ့အခါမှာသမအကြီးထဲမှာ33ယောက်ကတော့အမြဲထိုင်နေမယ်နော်အမြဲထိုင်နေမယ်အမြဲထိုင်နေမယ်9ယောက်ကိုတော့ဘေးရအခန်းအသီးထဲမှာသူတို့ကိုခေါ်ထားလိုက်ပြီအဲ့လိုခေါ်ထားလိုက်တဲ့အခါမှာသမကြီးရဲ့ခမဆောင်အသေးရဲ့နှစ်ခုအဒီရောအဒီရောပေါင်းလိုက်မယ်ဆိုရင်တော့ခမ်းမဆောင်ကြီးထဲမှာ33ယောက်ကမေးဖို့ရာအမြဲထိုင်နေတယ်။ကိုဘက်9ယောက်ကတော့အခန်းသေးထဲမှာထိုင်နေကြတယ်ဆိုတော့နှစ်ခန်းလုံးမှာရှိသမျှအများဆုံးရှိတာပြောစမ်းပါဗျာရှိသမျှအကုန်ပြောစမ်းပါဆိုလို့ရှိရင်တော့
33ရဲ့ပါလဲ5ရဲ့ဆိုတော့ဘယ်လောက်ရှိသွားသလဲဆိုရင်38ပေါ့အဲ့ဒီကမှဒီခမဆောင်ကြီးတဲ့မှာအမြဲရှိနေတဲ့လူအနေနဲ့ပြောလို့ရှိရင်တော့အမြဲရှိတာဒီခမဆောင်ကြီးတဲ့မှာဘယ်လောက်ရှိသလဲဆိုရင်33ယောက်ထိုင်တယ်เนาะ33ယောက်အဲ့ဒီ33ယောက်ထိုင်နေပြီးတော့မှကဲဟုတ်ပြီ33ယောက်ကအမြဲဟုတ်လား38ယောက်ဆိုတာကတော့အများဆုံးရှိသမျှပြောလိုက်တာအဲ့ဒီကတယောက်ကိုခေါ်ပြီးတော့အင်တာဗျူးလုပ်မယ်ဆိုလို့ရှိရင်ခမဆောင်အကြီးထဲမှာတပြိုင်တည်းရှိနေနိုင်တဲ့လူကတော့ဘယ်လောက်ရှိလဲဆိုရင်34ဦးလို့ပြောရမှာဟိုကတော့တယောက်ချင်းတယောက်ချင်းတော့လဲသွားမှာပေါ့နော်အဲ့တော့ခမဆောင်အကြီးထဲမှာတပြိုင်တည်းရှိနေနိုင်တဲ့လူပြောပါဆိုလို့ရှိရင်တော့33အပေါင်း1ပေါ့နော်ဟိုကတယောက်တယောက်စီလာတွေ့ရမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဘုန်းကြီးတို့ကအများဆုံးအမြဲတမ်းတပြိုင်တည်းကိုပြောတော့ဘာလဲဆိုရင်အဲ့ဒီခမဆောင်အကြီးထဲမှာအမြဲရှိနေတဲ့လူဘယ်နှယောက်လဲဟိဆိုတော့33အဲတပြိုင်တည်းရှိနေနိုင်တာဆိုရင်5ယောက်ထည့်ရတယောက်စီလာပြီးတော့မှအင်တာဗျူးဟိုအမေးခံရမှာဖြစ်တဲ့အတွက်အဲသူကတပြိုင်တည်းရှိနေနိုင်ရတာ34ရှိသမျှပြောဗျာခမကြီးရောခမသီးရောရှိသမျှလူအကုန်ပြောစမ်းပါအများဆုံးပြောစမ်းပါဆိုရင်ရှိသမျှဆိုရင်တော့38လို့ပြောရတယ်နော်အဲ့တော့ဘုန်းကြီးကတော့အဲ့ဒါလေးနဲ့နည်းနည်းစဉ်းစားကြည့်တယ်အဲအလုတ်ခတ်မှုလူ9ယောက်ဗဒမာအကုသို့မှာဆိုရင်အဲ38ပါရှင်တယ်ပေါ့နော်ဒါ38ပါရှင်တယ်ဆိုတော့အမြဲဒါအများဆုံးပဲအဲအမြဲခတ်မှတဲ့မှာအမြဲထိုင်နေတယ်9ယောက်ကိုပဲအလှဲ့နဲ့ခေါ်တယ်နော်အလုတ်ခတ်မှု9ယောက်ကိုပဲအမြဲအဲတလက်စီခေါ်တယ်ဆိုလို့ရှိရင်တပြိုင်တည်းရှိအမြဲတမ်းရှိနေတာက33ယောက်တပြိုင်တည်းရှိနေနိုင်တာဆိုဟိုကတယောက်စီတယောက်စီလာလာတွေ့တဲ့အတွက်34ယောက်ဖြစ်ပါတယ်။အဲအဲ့ဒါလေးနဲ့ဘုန်းကြီးကနည်းနည်းစဉ်းစားပြီးတော့အကျန်တာတွေလည်းပဲအဲ့ဒီလိုမှတ်သွားပါတယ်။နော်အဲ့ဒါလေး။အဲ့တော့ဟုတ်ပြီဗျ။ဒါလေးနားလည်မလဲဘုန်းကြီးကနည်းနည်းမေးကြည့်ချင်သေးတယ်။အဲဟုတ်ပြီ။ကိုသိန်းနိုင်ဦးရေတယောက်တော့ဟိုတင်းဖြစ်ထားအောင်မဟိခေါ်အောင်မဟိ။ဟုတ်ပြီ။ဓမ္မမိတ်ဆွေများခင်ဗျာဓမ္မမိတ်ဆွေများတွေကဆရာတော်မိမျက်နှာကိုဖြေချပေးနိုင်မယ်တဲ့ဓမ္မမိတ်ဆွေတို့ကိုဖိတ်ခေါ်ပါမမေးစင်များတဲ့ကတူကိုဖိတ်ခေါ်ပါတယ်ဘယ်သူများဖြစ်ကြပြီးနိုင်ပါသလဲခင်ဗျာဖြစ်ပြီးနိုင်မဲ့တမမေးစစ်တူ Microsoft Team ကလဘောပုံလေးကိုနှိပ်ပေးပါတော်စင်စင်မှာစစ်စစ်တင်ပါတယ်တော်စင်စင်မှာမိုက်ခရိုဖုန်းလေးဖွင့်ပြီးဆရာတော်ဘုရားအားမိတ်ဆက်လျှောက်ထားဖြစ်ဆိုပေးနိုင်ပါပဲခင်ဗျာဟုတ်ပြီတော်စင်မှာအခုဒီဘုန်းကြီးအများဆုံးအမြဲတမ်းတပြိုင်နဲ့ရှင်နေဆိုတဲ့ဝေါ်ဟာရလေးပေါ့နော်ဒါလေးကိုနားလည်မလဲအဲ့ဒီမှာမာကုတုပထမတွင်မှာရှင်နေစိတ်တွေကြည့်လိုက်တော့အညတမန်23ရေသောဗနာ25ပါလုံးပြောပါတော့တခုနည်းနည်းခွဲပြောရင်သောဗနာတာရဏ19ပါဝိရတိ3ပါအပ္ပမညာ2ပါပဉ္စိန္ဒရိယ2ပါဆိုတော့အလုံးပေါင်းလိုက်ရင်25ညတမ23နဲ့ပေါင်းလို့ရှိရင်38ပါရှင်ပါဒါဒီလိုဘုန်းကြီးတို့ရှင်နေသမျှရှင်သမျှအရှင်နိုင်သမျှတွေပြောခဲ့တာကအများဆုံးရှင်နိုင်တာဟုတ်လားဘုန်းကြီးတို့ပြောရခြင်းဖြစ်ပါတယ်အဲဒီအမှာအမြဲတမ်းရှင်တဲ့ဥစ္စာပဲယူမယ်ဆိုရင်တော့ဒါနာအတီးသီးရှင်တဲ့နတ်ယံခာပဲရှင်တဲ့နာနာဂရာဇိစေတသိက်ကြီးပါနေနှုတ်လိုက်ယူပါပဲအဲ့တော့ဒီထဲမှာနာနာဂရာဇိစေတသိက်ကြီးကဘာလို့ဖြစ်လဲဆိုတော့ဝိရတိ3ပါးနဲ့အပ္ပမညာနဲ့ပါနာနာဂရာဇိစေတသိက်ဖြစ်ပါသူတို့ကတော့အမြဲမရှိဘူးရံခါပဲရှင်နေဆိုတဲ့အတွက်ကြောင့်မလို့သူတို့ကိုနှုတ်လိုက်လို့ရှိရင်အမြဲရှင်တာဖြစ်သွားပါတယ်ဟုတ်အမြဲရှင်တာရပါတယ်အဲ့ဒါဆိုတော့ဝိရတိ3ပါးနဲ့အပ္ပမညာ2ပါး5ပါးနှုတ်လိုက်လို့ရှိရင်38ပါးမှာ5ပါးနှုတ်လိုက်တော့33ပါးကျန်တယ်အဲ့ဒါအမြဲရှင်လို့ပြောရပါတယ်နော်အထင်ရမှာဘာပါရီယာမှာတလဲစီတလဲစီပဲဖြစ်ခွင့်ရတဲ့အတွက်ကြောင့်မလို့အဲ့ဒါတဘာကိုပြန်ပြီးတော့ထည့်လိုက်လို့ရှိရင်တော့34ပါဖြစ်ပါတယ်အဲ့ဒါကတော့တပြိုင်တည်းရှင်တယ်လို့ပြောပါနော်တပြိုင်တည်းရှင်တယ်လို့ပြောပါလေအဲဟုတ်ပြီအဲ့တော့ဘုန်းကြီးတို့အခုဘာလဲဆိုတော့ဘုန်းကြီးကဒီဟိုမဟာကုသဗြဟ္မတွင်နဲ့နည်းနည်းလေးဟိုဥပမာလေးနဲ့နိုင်ရှင်တာကနော်အဲ့ဒါဒီမခမဆောင်အကြီးတစ်ခုရှိတယ်အကြီးရဲ့အသေးရဲ့ပေါ့နော်အဲ့လိုခွဲအကြီးထဲမှာတော့အမြဲ
ီလူ9ယောက်ကိုအင်တာဗျူးဖို့အတွက်အမြဲထိုင်နေတဲ့လူ33ယောက်လို့ဘုံယူနော်ဒီမှာဟိုတင်းလုပ်ထားတယ်။ဟိုဘက်အလဲနဲ့လာရမှာကတော့တယောက်စီတယောက်စီအလဲနဲ့လာရမဲ့လူကတော့ဝိဒတိ3ပါးနဲ့အပ္ပမြတ်2ပါးဆိုပြီး9ယောက်ပေါ့နော်ဒီထားတယ်။အဲ့လိုထားတဲ့အခါကျတော့အဲ့ဒီအကြီးရောအသေးရောအကုန်လုံးရှိနိုင်သမျှပြောပါဆိုလို့ရှိရင်တော့ဘယ်လောက်ရှိလဲဆိုလို့ရှိရင်အဲ30နဲ့ရှိရှိတာပေါ့နော်ခမဆောင်ကြီးတဲ့ကောအသေးတွေပေါ့ရှိသမျှပြောသမျှအများဆုံးပေါ့နော်ပြောဆန်ဆိုတော့30နဲ့ရှိအဲ့ဒီမှာခမဆောင်ကြီးတဲ့မှာအမြဲရှိနေတဲ့လူကဘယ်လောက်လဲဆိုရင်30နဲ့3ပါဗျာဒီနေ့နဲ့အပ္ပမြညာကအလှဲ့နဲ့ဝင်ပါဆိုတော့နောက်ပြီးတော့အသုံးနှုတ်လေးကတပြိုင်တည်းရှိနေနိုင်တဲ့အစုကတဲ့33မှာတယောက်တယောက်ဝင်တွေ့တော့33အပေါင်း1ဆိုတော့တပြိုင်တည်းရှိနေနိုင်တဲ့အနေအထားကဘယ်လောက်ရှိလဲဆိုရင်30နဲ့ဒီပါဖြစ်ပုံပြီးနော်ဘုရားကအဲ့ဒီဥပမာလေးနဲ့စဉ်းစားပြီးတော့ဥပမာပေးတာပဲဗျာအဲ့ဒါလေးတချို့ကဒီအများဆုံးအများတန်းတပြိုင်တည်းရှင်တာကိုပြုံးကနေသဘောမပေါက်တဲ့လူတွေရှိပါတယ်နော်အဲဒါလည်းပဲလူတိုင်းအရတော့မတူဘူးပေါ့နော်တချို့ကတော့အဲတစ်ခေါက်ပြောလိုက်တာနဲ့တချို့ကလည်းသဘောပေါက်သွားတာရှိတယ်ဇာတ်လို့ပြောတာနှစ်ခေါက်သုံးခေါက်လောက်ပြောရင်လည်းသဘောပေါက်တချို့ကတော့ဘယ်နှစ်ခေါက်ပြောပါလဲဆိုတော့ဟိုမကောက်မိဘူးပေါ့နော်အဲဗာလဲဆိုတော့ဟိုတင်းမလုတ်နိုင်ဘူးပေါ့အဲသူတို့ဗာလဲဆိုတော့အဲမကောက်ယူနိုင်ဘူးပေါ့နော်အဲလိုဟိုတင်းဖြစ်တာလည်းရှိတယ်အဲရှုပ်ပါတယ်အဲ့ဒါမဖြေတော့ဒီမျိုးစာရီပဲဖြေလိုက်တော့မှဆိုပြီးတော့နော်ဒီလိုလဲစိတ်ကိုလျှော့ပြီးတော့အဲလိုဟိုတင်းဖြစ်တာလည်းရှိမှာပါနော်အဲ့ဒါကဲအခုဘုန်းကြီးကတော့ဒါလေးနဲ့အခုဟိုပြထားပါတယ်ဒီမျိုးဟာဒီလည်းပဲအဲလိုပဲတည်ရအောင်ဆိုပြီးတော့ကဲကောင်းပြီမဟာကုသိုလ်ပထမတွင်မှာအများဆုံးရှင်နိုင်တာဘယ်လောက်ရှိတော့38ပါပါခင်ဗျာအဲ38ပါရှိတယ်ဘာ၄လဲလို့မြည်တော့အညတမ73ပါသောဘနာက25ပါပေါ့25ပါကိုခွဲလိုက်ရင်သောဘနာသာရဏနာက19ပါဝိရိဒီ3ပါအပ္ပမဏပါဘုန်းကြီးတွေကအစဉ်တိုင်းအထက်ကမှာဘုန်းကြီးတို့ကအမြဲတမ်းရှင်တာကိုသိကျင်ရင်နာနာဂရာတိရှင်နဲ့အနိယတယောဂီဖြစ်တဲ့အစတသိတ်တွေပါနေတာကိုနှုတ်လိုက်လို့ရှိရင်သူကအလှဲ့နဲ့အသီးသီးပဲလာမဲ့လူတွေနှုတ်လိုက်လို့ရှိရင်ကျန်တာကဗာလဲအမြဲတမ်းရှင်တဲ့လူဖြစ်သွားတယ်အဲ့တော့ဒီထဲမှာဝိရတိ၃ပါးကလည်းနာနာဂရာတိစတသိတ်ဖြစ်တဲ့အပ္ပမညာ၂ပါးကလည်းနာနာဂရာတိစတသိတ်ဖြစ်တဲ့ဆိုတော့သူတို့၅ပါးအောင်နှုတ်လိုက်တော့ဘယ်လောက်ကျန်လဲ33ပါးကျန်ပါတယ်ခင်ဗျာအဲ့ဒီ33ပါးကတော့အမြဲရှင်လို့ခေါ်ရတယ်ဘာလို့ဆိုတော့သူတို့ကကမ္မဆောင်ကြီးအကြီးထဲမှာပုံဒီအမြဲထိုင်နေတာဟိုဟို၅ယောက်ကအလှဲ့နဲ့လာတွေ့ရမှာเนาะအဲ့ဒါမှန်ပါတယ်တပြိုင်တည်းရှိနေနိုင်တဲ့အစုကဘယ်သူတွေဘယ်လောက်ရှိနေနိုင်လဲဆိုတော့33ယောက်ကတော့အမြဲတမ်းမေးဖို့ထိုင်နေတယ်အင်တာဗျူးလုပ်မဲ့လူလာပြီးတော့အတွေ့ခံတဲ့လူက၅ယောက်ဆိုတော့တယောက်တယောက်စီလာထိုင်ရင်31အပေါင်း1ကဘာဖြစ်မလဲဒီပြိုင်တည်းရှိနေနိုင်ချက်အရေးအတွက်ပေါ့နော်အားလုံးအဲ့ဒီအသုံးလေးကအဲဒါသုံးပါတယ်ဗျကျန်တဲ့ဟိုတင်းဒီမှာလည်းပဲအကုန်လုံးပဲပေါ့သင်္ခါနီး33နီးလုံးပါပေါ့နော်အဲဒီသဘောတရားလေးတွေရှိပါတယ်ကဲအဲ့တော့ဘုန်းကြီးပြန်မေးပါမယ်ဗျာတင်ပါဗျာမဟာကုသိုလ်ပထမတွင်မှာအများဆုံးရှင်နိုင်တာဘယ်လောက်ရှိပါလဲ38ပါပါဗျာအညာဟုတ်ပြီ38ပါအဲ့ထဲကမှာနာနာဂရာစီပါနေနှုတ်လိုက်လို့ရှိရင်အမြဲတမ်းရှင်နာကိုရပါတယ်အဲ့တော့အမြဲတမ်းရှင်နာကိုအမြဲတမ်းရှင်နာကဘယ်လောက်ရှိပါသလဲအမြဲတမ်းရှင်နာက33ပါပါဗျာဘယ်လိုနှုတ်လိုက်တယ်လဲဝိရတိ3ပါနဲ့အပ္ပမညာ2ပါနှုတ်လိုက်ပါတယ်ဗျာအော်သူတို့ဘာကြောင့်နှုတ်လိုက်တာလဲသူတို့ဘာကြောင့်နှုတ်ရပါသလဲနာတိတို့ကအတီးတီးရှင်နေတယ်တို့ကတပြိုင်တည်းလာမရှင်နိုင်ဘူးအမြဲတမ်းလာမရှင်နိုင်ဘူးအတီးတီးပဲရှင်နိုင်တယ်တယောက်ချင်းသာလာပြီးတော့ရှင်နိုင်တယ်အလှဲ့နဲ့ပဲရှင်နိုင်တယ်တယံတစ်ခါပဲရှင်နိုင်တယ်ဆိုတဲ့အနေနဲ့တို့၅ပါးကိုပါလဲနှုတ်လိုက်တာပါဟုတ်ပါပါဗျာနာနာဂရာစီစေတသိက်ဒီပါနေနှုတ်လိုက်နှုတ်လိုက်လို့ရှိရင်အဲ့ဒါအမြဲရှင်ရတာပါပဲเนาะအမြဲတမ်းရှင်နိုင်ရတယ်အဲဟုတ်ပြီပေါ့နော်အဲ့ဒါစာလေးလဲတဲ့ဟိုတင်းပေါ့လေအဲသဘောတရားလေးလဲပဲတခါတည်းပြီးပြောင်းသိသွားရင်နောက်ဥစ္စာတွေဘယ်ဥစ္စာပဲဖြစ်ဖြစ်အကုန်လုံးကိုအဲဒီနည်းအတိုင်း
လုတ်လိုက်လို့ရှိရင်အကုန်လုံးမရပါဘူးနော်ဟုတ်ပါဘူးအဲကောင်းပြီအမြဲတမ်းရှင်နိုင်နာရခြင်းရင်ဘယ်သူတွေနှုတ်ရလဲအမြဲတမ်းရှင်နိုင်ရခြင်းဝိရတိ3ပါးနဲ့အပမညာ2ပါးနှုတ်ရပါတယ်ဖေဟုတ်ပြီသူတို့ဘာကြောင့်နှုတ်ရလဲအာသူတို့ကတပါးတည်းသာတပါးချင်းသာရှင်နိုင်တာဖြစ်လို့ပါဖေအဲဟုတ်ပြီနော်ပါဠိလိုပြောရင်လည်းပဲရန်ခာသီးသီးသာရှင်လို့နာနာဂရာဇိစေတသိက်ဖြစ်လို့နော်အဲသူတို့နှုတ်ရတယ်အဲနှုတ်လိုက်တဲ့ရင်အဲ့ဒီနှုတ်လိုက်ရင်ဘာရလဲအမြဲတမ်းရှင်နာကိုရပါတယ်ခင်ဗျာအမြဲတမ်းရှင်နာကိုရပါတယ်เนาะရတယ်အဲတပြိုင်တည်းရှင်နိုင်နာကိုသိကျင်ပါတယ်ဆိုတဲ့အခါကျတော့အဲ့ဒီ၅ပါးတည်းကတပါးကိုပြန်ထည့်လိုက်လို့ရှိရင်33အပေါင်း1ကဘာလဲဆိုတော့တပြိုင်တည်းရှိနေနိုင်တာเนาะဘာလဲတပြိုင်တည်းရှိနေနိုင်တာပါခင်ဗျာတပြိုင်တည်းရှိနေနိုင်တာကဘယ်လောက်ဖြစ်မလဲ34ပါးပါခင်ဗျာအဲ့34ပါးဘယ်လိုဖြစ်လာတာလဲအမြဲတမ်းရှင်တဲ့33နဲ့မှ5ပါးတည်းကတခုကိုဗာလဲတပါးစာတပါးကိုဗာလဲဖက်ပေါင်းလိုက်တာဖက်ပေါင်းနော်အဲ့ဒါအာစီဝေးလုပ်နေတယ်ဟိအင်တာဗျူးလုပ်နေတယ်ဒီမှာဒီအဆောင်မှာအင်တာဗျူးလုပ်နေတယ်ဆိုတဲ့အခါကျတော့အဲခမတ်ဆောင်ထဲမှာအကြီးထဲမှာအမြဲထိုင်နေတာကဘယ်နှစ်ယောက်လဲ33ယောက်ပါခင်ဗျာအာတော်တော်များတာပဲမိမဲ့လူတွေကနော်ဒီမဲ့လူတော့အဲ့ဒါတော်ဖြေရလိမ့်မယ်လို့နော်အဲ့ဒါဒုက္ခပဲမိမဲ့လူတွေကတော့တခါတည်း34 3ယောက်တောင်စောင်းဒါအမြဲတမ်းပေါ့နော်အမြဲတမ်းခမ်းမဆောင်ထဲမှာထိုင်နေတယ်လူအလက်နဲ့လာမဲ့လူကဘယ်နှစ်ယောက်လဲအင်တာလာဗျူးမဲ့လူက9ယောက်ပါဗျာ9ယောက်ကဘယ်သူတွေတို့ဝိရတိ3ပါးနဲ့အပမညာ2ပါးပါဗျာဟုတ်ပြီသူတို့ကအလက်နဲ့လာမယ်နော်အဲ့ဒါအဲ့လက်နဲ့လာတွေ့မယ်တဲ့ဒီသဘောတရားဟိုလေးပြအဲ့တော့ဘုန်းကြီးတို့သတင်းတောက်တွေဘာတွေကလဲလာလိမ့်မယ်ပေါ့ဗျာအစည်းအဝေးလုပ်တယ်ဆိုတော့နော်အဲ့သတင်းတောက်တွေကလဲလာတဲ့အခါကျတော့ဟောအင်တာဗျူးလုပ်မယ်လို့ပြောတယ်အများရန်မေးဖို့ထိုင်းနေတဲ့လူတွေဘယ်နှယောက်ရှိတော့ဗျာဆိုတော့နော်ဒါမေးတော့ဟောကမတ်ဆောင်ကြီးထဲမှာအများထိုင်းနေတာ33ယောက်ပေါ့ဗျာဒီနေ့လာပြီးအင်တာဗျူးလာပြီးတော့အင်တာဗျူးဝင်တဲ့လူကဘယ်နှယောက်တော့ဗျာ9ယောက်ပါဗျာအဲ9ယောက်9ယောက်ကဟိုဘက်မှာပေါ့ဗျာ9ယောက်ကဗမေတို့အမြဆိုတော့ဟိုခမဆောင်သေးတယ်မှာသူတို့တော့တယောက်ချင်းခုံမှာပေါ့ဗျာပေါ့အဲတောင်ရှိတဲ့လူကဖြေးနေတယ်เนาะဟာလို့အဲအဲ့ဒီကမှသူတို့ကဟိုရင်းပြစ်လိုက်တော့ဒါဆိုခမဆောင်ကြီးတဲ့မှာတပြိုင်တည်းရှိနေနိုင်တာကဘယ်နှယောက်ဖြစ်နိုင်တော့ပေါ့เนาะဒါတယောက်ချင်းတယောက်ချင်းဝင်ပြီးတော့အင်တာဗျူးခံမှာဆိုတော့အဲ့ဒါ33အပေါင်း1ပေါ့เนาะဟုတ်ပြီเนาะအဲ့ဒါဆိုတော့အေးအဲ့ဒါဆိုရင်ဗျာခင်ဗျားတို့ဒီမှာဟိုလာပြီးတော့စစ်မဲ့လူတွေကိုအင်တာဗျူးခံမဲ့လူတွေရောအင်တာဗျူးမေးမဲ့လူတွေရောရှိသမျှအကုန်ပြောစမ်းဗျာအများဆုံးပြောရှိတာဘယ်လောက်တုံးဆိုတော့ကျုပ်တို့ဒီမှာရှိနေတော့30နဲ့ပါလေ38ပါပါ38ဒါအများဆုံးရှိနေတာပေါ့နော်အမြဲတမ်းရှိနေတဲ့လူကဘယ်နှစ်ယောက်တုံးဗျာခမ်းမဆောင်ကြီးတဲ့မှာအမြဲထိုင်နေတဲ့လူကနော်အမြဲရှိနေတာဘယ်နှစ်ယောက်တုံးနှစ်ယောက်တုံး33ပါပါဗျာဟုတ်ပြီတပြိုင်တည်းရှိနေနိုင်တာဆိုတော့တယောက်ချင်းဝင်တော့33အပေါင်းပါလေ1ကတပြိုင်တည်းရှိနေတယ်နော်အဲအဲ့ဒါလေးကိုဘုန်းကြီးကအဲ့ဒီလူလေးတော့စဉ်းစားပြီးတော့ဥပမာလေးလောက်ထားပါတယ်နော်အဲ့ဒီအကွက်လေးနဲ့ဒါဆိုရင်ဘုန်းကြီးတို့မဟာကုသိုလ်ပရမတ်တွေမှာသိပြီအများဆုံးရှင်းတာဘယ်လောက်လဲ38ပါပါဗျာအများတန်းရှင်းတာ33ပါပါဗျာဘယ်သူတွေကိုဖယ်လိုက်လဲဝိရတိ3ပါးနဲ့အပ္ပမညာ2ပါးကိုဖယ်လိုက်ပါတယ်ခင်ဗျာ။ဘာဖြစ်လို့တော့။အဖြစ်လို့လဲဆိုတော့နာနာကတာစိရံဖန်ရံခါမအတိတိရှင်လို့ပါခင်ဗျာ။အဲဟုတ်ပြီအတိတိရှင်လို့နော်။နောက်ကအဲဟုတ်ပြီဗျာဒါဆိုရင်တော့အဲတစုတစ်ပေါင်းနဲ့တပြိုင်နဲ့ရှိနေနိုင်တဲ့စုကဘယ်ဘယ်လောက်ရှိမလဲဗျာ။33ပါးပါခင်ဗျာ။အေးတပြိုင်နဲ့ရှိနေနိုင်38ပါးပါခင်ဗျာ။အေး34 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 34
တပြိုင်တည်းရှိနေနိုင်တဲ့အနေအထားကတော့34ပဲရှိတယ်။ဘာဆိုတော့တယောက်ပြီးမှတယောက်ဝင်ပါဦး33နဲ့လာလာပြီးတယောက်ကတွေ့ရမှာဆိုတော့တပြိုင်တည်းရှိနေနိုင်တဲ့အနေအထားပြောပါဆိုရင်တော့34ယောက်ကိုတော့တပြိုင်တည်းတွေ့ရလိမ့်မယ်ဟုတ်တယ်နော်အဲအများဆုံးရှိတာဆိုရင်တော့ဒီဘက်ခမ်းမကြီးရောဟိုဘက်ခမ်းမကြီးရောအကုန်လုံးဝင်ကြည့်လိုက်ရင်နော်အားလုံးဘယ်လောက်ရှိလဲ34ရှိပါဟ
36ယောက်ရှိတာဗောဒီပြိုင်နေရှိနေနိုင်တဲ့အစုအနေနဲ့ကတော့ဘယ်လောက်ရှိမလဲ34ပါပါခင်ဗျာ34ဗောဆိုတော့2ယောက်တစ်ပြိုင်နဲ့လာတွေ့လို့မရဘူးเนาะဒီပြိုင်လာတွေ့လို့မရ34အဲ့တော့အဲ့ဒါလေးကိုနည်းနည်းလေးဒီအသုံးအနှုန်းလေးဗောเนาะဒါကိုခွင်းတို့ဒီဥပမာလေးနဲ့ခွင်းစဉ်းစားတာဗာဒီမြင့်လူတွေလည်းဘယ်လိုစဉ်းစားမလဲတော့မသိဘူးဗောเนาะဘုန်းကြီးကတော့ဇန်နာရီအတွက်ပါအကုန်လုံးရသွားအောင်ဆိုပြီးတော့ဒီဥပမာလေးကိုစဉ်းစားပြီးဒါဟိုလေးဖြစ်တာကဲဟုတ်ပြီပြန်မေးမယ်ဗျာမဟာကုသပရမတွေမှာအများဆုံးရှင်တာဘယ်လောက်ရှိတော့38ပါပါဗျာ38အမြဲတမ်းရှင်နေနိုင်တာရှိနေနိုင်တာ33ပါပါဗျာဒီနှုတ်လိုက်လေဝိရတိ3ပါနဲ့အပ္ပမညာ2ပါနှုတ်လိုက်ပါတယ်ဗျာဘာကြောင့်နှုတ်ရတာလဲအရင်ဖန်ရင်ခါမှအတိအသင့်ရှင်နိုင်လို့ပါဗျာအတိအသင့်ရှင်နိုင်လို့သူတို့ကအတိအသင့်ပဲရှင်နိုင်တယ်ဆိုတဲ့အနေနဲ့အဲသူတို့ကနှုတ်ရပါတယ်ဒါဆိုရင်တပြိုင်တည်းရှိနေနိုင်တဲ့အစုကဘယ်လောက်ရှိနိုင်လဲ34ပါပါဗျာ34ပါအများတန်းရှိတဲ့33ပါတယောက်ချင်းလာတွေ့တဲ့အတွက်ကြောင့်မလို့34ပါရှင်နိုင်နေအတိအသင့်ပဲရှင်နိုင်တယ်ဆိုတဲ့အနေနဲ့တစ်ခုချင်းတယောက်ချင်းမလာတွေ့တော့34ရှိနေနိုင်တာပေါ့နော်အဲ့တော့အဲ့လိုဥပမာလေးနဲ့စဉ်းစားကြည့်လိုက်ပါဒါဆိုရင်မဟာကုသပရမတ်တွေမှာရပါပြီပေါ့နော်နားလည်ပါပြီအဲဘယ်လောက်နားလည်လဲဆိုတာကိုနောက်တစ်ခုဆက်ပြီးတော့သွားကြည့်ပါဦးမယ်သွားကြည့်မယ်ဆိုတဲ့အခါကျတော့ဦးဇင်းတို့ကလောကုတ္တရာစိတ်ကိုသွားမယ်ပါစိတ်ကိုသွားမယ်လောကုတ္တရာပါဗျာလောကုတ္တရာပါဗျာလောကုတ္တရာစိတ်ကိုသွားမယ်ဆိုတော့လောကုတ္တရာပထမဇန်စိတ်မှာအရှင်ရဲ့စိတ်ကိုကြည့်တဲ့အခါကျတော့အညတမန်က73ပါအပ္ပမညာ2ပါနှုတ်လိုက်တယ်သောဗနာစရိတ25ပါတွေက23ပါကျန်တာပေါ့73နဲ့23ပေါင်းရင်သူကဘယ်လောက်ရှိသွားမလဲဆိုတော့36ပါ6ပါပါဗျာဟုတ်တယ်နော်လောကုတ္တရာပထမဇန်စိတ်မှာ36ပါရှင်တာဒါအများဆုံးပါပဲဗျာအားရှင်တာလေအများဆုံးရှင်တာဟုတ်ပါဗျာဟုတ်ဒါအများဆုံးရှင်တာအညတမန်စေတသိက်ဘယ်လောက်လဲ73ပါ73ပါအညတမန်စေတသိက်73ပါသူကအပ္ပမညာကတတ္တဝပညာအောင်ပြုတယ်လောကုတ္တရာကနိဗ္ဗာန်အောင်ပြုတယ်ဆိုတော့အပ္ပမညာမပါတော့ဘူးပါတော့ပါဘူးခင်ဗျာအပ္ပမညာမပါတဲ့အတွက်ကြောင့်မလို့မဟာကုသပရမတ်တွေအဲမအစားထိုးကြည့်မယ်ဆိုလို့ရှိရင်တော့ဥစဉ်တော့ဘာကိုနှုတ်လိုက်မလဲအပ္ပမညာနှုတ်လိုက်ပြီအပ္ပမညာနှစ်ပါးအောင်နှုတ်လိုက်ပါတယ်ခင်ဗျာနှုတ်လိုက်ပြီဆို36ပါအများဆုံးဟုတ်ပြီနော်36ပါကအများဆုံးဟောအဲ့ဒီ36ပါထဲမှာနာနာဂရာဇီယဘယ်သူရှိနေတယ်လဲဆိုတော့ဝိရတိ3ပါကနာနာဂရာဇီအနေနဲ့ရှိတယ်။ဘာအနေနဲ့ရှိလဲ?နာနာဂရာဇီအနေနဲ့ရှိနေပါတယ်ခင်ဗျာ။နာနာဂရာဇီစေတသိက်ကဘယ်သူဖြစ်မလဲ?ဝိရတိ3ပါပါခင်ဗျာ။အပ္ပမညာငโกရိယမရဘူးဆိုတော့မရှိတော့ဘူးပေါ့ဗျာ။နော်ဒါမရှိဘူးပေါ့။အဲ့ဒါဝိရတိ3ပါဒါဆိုရင်ဘုန်းကြီးတို့က36ပါးတည်းကဝိရတိ3ပါးကိုနှုတ်လိုက်ရင်ဘယ်လောက်ကျန်မလဲ33ပါးပါခင်ဗျာအဲ33ပါးကဗာလေအမြဲတမ်းရှင်တာအမြဲတမ်းရှင်တာဟုတ်တယ်နော်အဲဆိုတော့ဘုန်းကြီးတို့ကဘေးခံလေးထဲမှာတော့ဝိရတိ3ပါးပဲရှိမယ်အပ္ပမညာငကိုရေကလာပြီးတော့အင်တာဗျူးထဲမှာမပါတော့ဘူးသူတို့ကမဆိုင်တဲ့အတွက်မဟာလောကုတ္တရာနဲ့မဆိုင်တဲ့အတွက်သူတို့အင်တာဗျူးလာဖြစ်လို့မရဘူးနော်အဲအင်တာဗျူးလာဖြေတာဘယ်နှစ်ယောက်ပဲလဲဆိုဝိရတိ3ယောက်ဝိရတိ3ပါးပါပဲခင်ဗျာ3ပါးဆိုတဲ့အခါကျတော့အဲတယောက်ချင်းတယောက်ချင်းဝင်တွေ့တော့33အပေါင်း1ပေါ့အဲ့ဒါတပြိုင်နက်ကတော့ဘယ်လောက်ပဲရှိမလဲ34ပါပါခင်ဗျာ34ပဲဟုတ်တယ်เนาะအဲ့ဒါကိုအဲဘုန်းကြီးတို့ဟိုကောက်တတ်မယ်เนาะကောက်တတ်မယ်အဲ့တော့ဒါပါတော့လောကုတ္တရာပထမဇန်စိတ်မှာအများဆုံးရှင်တာဘယ်လောက်လဲဟိ36ပါပါခင်ဗျာအမြဲတမ်းရှင်တာ33ပါပါခင်ဗျာဘယ်သူနှုတ်လိုက်လဲအပဝိရတိ3ပါဝိရတိ3ပါဝိရတိ3ပါဟုတ်တယ်ဟုတ်တယ်အပ္ပမညာငကိုရေကမရတာဆိုတော့ तू ကအင်တာဗျူးလာဖြေလို့ကိုမရဘူး तू စီကန်းချက်နဲ့မညီဘူးပေါ့နော်အဲ तू လာဖြေလို့မရဝိရတိ3ပါအဲထဲမှာအလှဲ့နဲ့တွေးလိုက်တော့ဘာလဲဆိုတော့33ပေါင်း34ရတပြိုင်နဲ့ပါပဲဟုတ်ပြီနော်အဲဒါဆိုရင်မဟာကုတ်အတွက်သွားကြည့်မယ်မဟာကုတ်အတွက်သွားကြည့်မယ်ဆိုရင်တော့ဒီမဟာကုသပရမတ်ဒီမှာပဲအခြေခံပြီးတော့အဲမဟာကုတ်မှာဆိုလို့ရှိရင်ဘုန်းကြီးတို့ကဝိရတိ3ပါးမရအောင်ဟုတ်တယ်နော်ဝိရတိ3ပါးငကိုရဲမရအောင်ဖယ်ထားလိုက်တော့အဲ့ဒါဆိုရင်ဘယ်လောက်ကျန်လဲဝိရတိ3ပါးငကိုရဲ35ပါပါဗျာ
35ပေါ့เนาะ35 35ပါအများဆုံးရှင်တာလို့ပြောပါမယ်เนาะ35ပါကအများဆုံးရှင်မယ်အဲ့ဒီကမှာနာနာဂရာဇီကိုနှုတ်ရင်နာနာဂရာဇီကဘယ်သူရှိလဲအပ္ပမညာနှစ်ပါးရှိတယ်ဘယ်သူရှိလဲအပ္ပမညာနှစ်ပါးရှိပါပါဗျာအပ္ပမညာနှစ်ပါးရှိတော့နှုတ်လိုက်စမ်းရည်တဲ့35ရေနှစ်နှုတ်33ပါပါဗျာအဲ့ဒါအမြဲရှင်ပဲအဲ့ဒါပါလေအမြဲရှင်မြဲရှင်ပါဗျာအမြဲရှင်အဲ့မှာပါအမြဲရှင်အဲခုနအပ္ပမညာနှစ်ပါးတည်းကတဘာပါကပါလေဒီဘာစီဖြစ်ရမယ်ဆိုတော့33အပေါင်း1ကဘာဖြစ်မလဲ33ပါဗျာအဲ့ဒါကဘာဘလူရှင်တယ်လို့ပြောရလဲဒီပြိုင်နဲ့ရှင်ပါလေဗျာဒီပြိုင်နဲ့ရှင်တယ်ဒီပြိုင်နဲ့ရှင်နေနိုင်တဲ့အနေထားအဲ့ဒါနဲ့အပါတော့ဗျာခုနလိုပဲသတင်းတောက်တွေလာမီးအဲဒီထဲမှာ33ယောက်ကတော့မြင်ထိုင်တယ်ဟိုဘက်မှာအဲ2ယောက်ထိုင်နေတယ်အဲအလုံးက36ရှိတာပေါ့ဗျာကမ္မကြီးရောကမ္မတီရောဤကျတော့အကုန်လုံးဓာတ်ပုံတိုက်ချင်တယ်ဗျအဲအများအဖြစ်ပေါ့နော်ဟိုဒီပြိုင်နဲ့ရှိနေနိုင်တာကိုရိုက်လို့ရှိရင်တော့ဘယ်နှယောက်ရိုက်နိုင်တယ်လဲဆိုတော့အဲတယောက်ချင်းဝင်တွေ့တာဖြစ်တဲ့အတွက်ခင်ဗျာကမ္မကြီးတဲ့မှာဒီပြိုင်နဲ့ရှိနေတာရိုက်ချင်ရင်တော့34ယောက်တော့ခင်ဗျာမှတ်တမ်းတင်ပြရမယ်ရိုက်လို့ရမယ်အဲတနေရာထဲမှာပေါ့နော်ဘိုးဘက်ခန်းဒီဘက်ခန်းခင်ဗျာသွားရိုက်ရင်တော့အကုန်လုံးရိုက်လို့ရမယ်အားလုံး36ရှိတယ်ဗျဒီအနေရှိနေနိုင်တာရိုက်ချင်တော့ခင်ဗျာ34ရမယ်ဗျအမြဲတမ်းရှိနေတာကိုပဲရိုက်ချင်ကြည့်ဟိုတိဖြစ်ရင်တော့ခင်ဗျာ33ကတော့အမြဲရှိနေတယ်ဗျအဲဒီလူပြောရတာပေါ့နော်အဲအဲ့ဒီသဘောလေးပေါ့စဉ်းစားကြည့်ဒါဆိုရင်ဝိရတိအမဲကုမာလည်းပဲအများဆုံးအမြဲတမ်းဒီပြိုင်နဲ့ဒီရှာလို့မရဘူးလားရှာလို့ရပါတယ်ဗျာအဲရှာလို့ရပြီဆိုရင်ဘုန်းကြီးကအဲမဟာကုသို့ပြီးသွားတဲ့အခါကျတော့မဟာဝိဘက်မှာရှာမယ်ဗျအမဟာကရိယာမှာရှာမယ်ဘယ်မှာရှာမလဲမဟာကရိယာမှာရှာရမှာပါဗျာမဟာကရိယာမှာတဲ့မဟာကရိယာပထမတွင်မှာဘယ်လောက်မြန်းရှင်တယ်မဟာကရိယာပထမတွင်မှာအညတမန်က73ဟဲ့လားဝိရတိဝိရတိ3ပါးကျင်နေဘာလဲဆိုတော့စေတသိက်သောဘနာစေတသိက်က22 25ပါဗျာအောင်လို့ရှိရင်35ပါးရှင်ပါတယ်မဟာကရိယာမှာเนาะအဲဒါတော့ဘယ်လိုမရဘူးလဲဝိရတိမရဘူးဆိုဝိရတိဖယ်ထားလိုက်တော့မရှိတော့ဘူးเนาะအဲ့တော့ဘုန်းကြီးတို့ကမဟာကရိယာမှာဆိုရင်အညတမန်73သောပနာသာရဏ29နောက်ပြီးတော့အပ္ပမညာက2ပါးဉာဏ်ဉာဏ်တွေတပါးပေါင်း35ပါးရှင်တယ်ဝိရတိကမရတော့ဘူးဖယ်ထားလိုက်အဲ့ဒီ35ပါးအများဆုံးရှင်တာပဲဗျ35ပါးကဘာလဲအများဆုံးပဲအများဆုံးရှင်တာပါဗျာဟုတ်ပြီအများဆုံးရှင်တယ်အဲ့ထဲကမှအများတန်းရှင်တာကိုရှာကြည့်ရင်တော့ဘုသူ့နှုတ်အောင်လေဝိရတိကိုနှုတ်ရပါမယ်ခင်ဗျာအဝိတ္တိကငိုရေရမရဘူးငိုရေရမရအပ္ပမညာနှစ်ပါးနှုတ်ရပါမယ်ဟုတ်တယ်အပ္ပမညာနှစ်ပါးနှုတ်ရမှာပါတဲ့ကောင်နှုတ်ရမှာလေမပါတဲ့ကောင်ကတော့နှုတ်เสียမလို့တော့ဘူးနာနာဂရာဇီဖြစ်ပါနေတာဘာလို့ရှိတော့အပ္ပမညာအပ္ပမညာနှစ်ပါးပါခင်ဗျာဟုတ်တယ်အဲဒါဆိုတော့35ရေနှစ်ပါးနှုတ်လိုက်တော့ဘယ်လောက်ကျန်တော့နှစ်သုံးပါးပါခင်ဗျာအဲ့ဒါအမြဲတမ်းရှင်တာပေါ့ဒီကနေ့ရှင်တာလေးလေးပြောပါဦးဗျာလို့ဆိုတော့ဒီကနေ့33ပါးတစ်ပါးစီသွားတွေ့တော့34ပါးပါခင်ဗျာအဲဟုတ်ပါပြီ34ပါးတပြိုင်နဲ့ရှင်တာပေါ့အဲ့ဒါဘယ်နေရာမှာဖြစ်ဖြစ်အဲ့လိုပြောလို့ရတယ်ပေါ့နော်အကုန်လုံးမှာပေါ့နော်အဲဒါဆိုရင်ဘုန်းကြီးတို့ကဒါကဩရင်းနေပေါ့အဲလောကုတ္တရာတို့မေဂုတ်တို့ကာမဒေါသနာတို့အဲဘုန်းကြီးတို့ဩရင်းနေကိုပြောမယ်အဲဒေါသမှုဒေါသမှုပထမအသင်္ကာရီကပြောပါဘူးနော်ဟာဒေါသမှုကလေပထမအသင်္ကာရီဟုတ်ပြီနော်ဒေါသမှုပါလေပထမအသင်္ကာရိကပါခင်ဗျာပထမအသင်္ကာရိကမှာဆိုရင်ဘုန်းကြီးက22ပါးရှင်တယ်ဘယ်လောက်ရှင်လဲ22ပါပါခင်ဗျာ22ပါးရှင်ပါတယ်အဲ22ပါးရှင်တဲ့အခါကျတော့22ပါးပါလေလဲဆိုတော့ဒေါသမှုဆိုတော့ဗျာပီတိကျင်တဲ့အညတမန်စရတိပါလဲ22ပါးရှိဟုတ်တယ်နော်မှန်ပါပါအဲပီတိကျင်တဲ့အညတမန်စရတိ22ပါးရှိမယ်အကုသိုလ်တွေကဘယ်သူတွေရမလဲဆိုတော့မောစတုတ်၄ပါးရမယ်တောစတုတ်၄ပါး
နော်မောစတုတ်၄ပါးရမယ်ဒေါစတုတ်၄ပါးရမယ်ဟုတ်ပါဗျာအဲစနစ်နဲ့လီလီဆိုတော့ဘယ်လောက်ဖြစ်သွားလဲ20 20ကီနာမီတာ2ပါးပေါင်းလိုက်မယ်22ပါးပါဗျာအဲ22ပါးဖြစ်သွားမယ်နော်22ပါးဖြစ်သွားအဲ22ပါးကြ22ပါးဖြစ်သွားတဲ့အခါကျတော့ဘုန်းကြီးတို့ကအဲဟုတ်ပြီ22ပါးအစဉ်တိုင်းရေးတာပိဋိကျဉ်ဉာဏ်သမန်စရိတေက22ပါးမောစတုတ်4ပါးဒောစတုတ်4ပါးသီနာမိတာက2ပါးပေါင်း22ပါးရှိပြီအဲ22ပါးပါလေအများဆုံးပဲပါလေအများဆုံးရှင်းတာပါဗျာဟုတ်အများဆုံးရှင်းတာပါအဲအဲ့တော့ဟုတ်ပြီအဲသီနာမိတာ2ပါးကသတ္တင်္ဂါရီကမှာအဲသတ္တင်္ဂါရီကဆိုတော့သီနာမိတာ2ပါးရှင်တယ်အတ္တင်္ဂါရီကဆိုရင်တော့သီနာမိတာပါလေမရှင်ဘူးရှင်ပါဘူးသီနာမိတာမရှင်ဒါဆိုရင်ဦးဇင်းတို့ကအစအတ္တင်္ဂါရီကပဲထားလိုက်အောင်သီနာမိတာမယူခြင်းလို့သတ္တင်္ဂါရီကလို့ပြောဦးနံပါတ်ပထမဆုံးကပါလေအတ္တင်္ဂါရီကအတ္တင်္ဂါရီကမှာဆိုရင်တော့20ရှင်မယ်ဘယ်လောက်ရှင်မလဲ20ရှင်ပါဗျာ20ရှင်မယ်ဟုတ်ပြီဒေါသမှုပထမအတ္တင်္ဂါရီကစိတ်မှာ20ရှင်မယ်20ကပါလေဆိုတော့ဒေါသမှုသောမနတဝေဒနာဆိုတော့ပီတိကသောမနတဝေဒနာမှာပဲရှင်တဲ့အတွက်ကြောင့်မလို့ပီတိကျင်တဲ့အညာသမန်စတတိဘယ်လောက်လဲ12ပါဗျာဘောစတုတ်4ပါအကုသိုလ်စိတ်တည်းအမြဲရှင်တော့သူကမြင်ဒေါစတုတ်4ပါဒေါစတုတ်4ပါပါဗျာအောင်းရင်ဘယ်လောက်လဲ20 20ပါပါဗျာအဲ20ထဲမှာတော့ဘုန်းကြီးတို့ကဣဒ္ဓါမစ္စရိယကုတ်ကုဆာကနာနာဂရာစီစတတိလို့ခေါ်တယ်သူတို့ကတလဲစီပဲရှင်လို့ရမှာဟုတ်တယ်မလားမှန်ပါဗျာအဲဟုတ်တယ်နာနာဂရာစီစေတသိက်ကိုရှာတဲ့ရပြီဟုတ်တယ်နော်နာနာဂရာစီစေတသိက်ကဘာတူလဲအိတာမစ္စရိယအိတာကိုစားပါဗျာအဲသုံးပါးကနာနာဂရာစီစေတသိက်ဖြစ်ပါတယ်အဲဒါကြောင့်မလို့ဘုန်းကြီးတို့ကအများဆုံးရှင်းနိုင်တာကတော့ဘယ်လောက်လဲ20 20ပါဗျာအမြဲရှင်းတာသိရင်နာနာဂရာစီကိုနှုတ်လိုက်သုံးပါးနှုတ်လိုက်20ဘယ်လောက်ကြံမလဲဒါစရိယတော့ဘာမလေးလေးလေးတော့စဉ်းစားတယ်ဟုတ်ပါဘူးပါစဉ်းစားပါသင်္ချာရီကအဲ့ဒါကဗျာနှစ်တန်းသုံးတန်းလောက်မှသင်တာဆိုတော့ဒီလိုတို့ကမေ့ပါလေအဲ့ဒါကြီးကတော့တော့ကြာခဲ့ပြီဆိုတော့မေ့မြတ်မေ့သွားပြီလားပေါ့နော်အဲ့ဒါ20ရီက3မနှုတ်19ပါပါဗျာအဲ့ဒါဘာရှင်းတာလဲဘယ်လိုရှင်းတာလဲအမြဲရှင်းတာပါဗျာဘယ်လိုရှင်းတာလဲအတင်္ခါရီကအမြဲရှင်တယ်လို့ပြောရတယ်လေ။ဘာလဲဆိုတော့ယံခါရှင်တာနှုတ်လိုက်တာ။ယံခါအတိတိရှင်တာနှုတ်လိုက်တဲ့အတွက်ဘာပဲကြံလဲဆိုအမြဲရှင်တာရှင်တာပေါ့။19ပါးသည်အမြဲရှင်တဲ့စေတသိက်ဖြစ်တယ်။ဟောတပြိုင်နဲ့ရှင်တာကိုသိခြင်းရင်အဲ့ဒီကအတိတိရှင်တဲ့ကတပါးတပါးစီလာတွေ့ရမှာဆိုတဲ့အတွက်ကြောင့်မလို့တပါးပြန်ပေါက်19 18ပါပါဗျာ။ဘယ်လောက်လဲ18ပါ18ပါအဲ့18ပါဒီတပြိုင်နဲ့ရှင်နေတာဖြစ်ပါတယ်ဟုတ်ရလားမှန်ပါပါဗျာအဲ့ဒါဆိုရင်ဘုန်းကြီးတို့ကဘယ်နေရာမှာဖြစ်ဖြစ်ရှာလို့ရလားမရလားရပါတယ်ဘယ်နေရာမှာဖြစ်ဖြစ်ရှာလို့ရလားမရလားရပါတယ်သိကြလားသိကြပါတယ်သိကြလားအာတိတ်ပြီးတော့မပြောဘူးနော်သိကြပါတယ်ခင်ဗျာနာနာဂရာစီကိုရရင်ရပါပြီဟုတ်တယ်နော်အဲဟုတ်ပြီဟုတ်ပြီအဓိကတော့နာနာဂရာစီပါလားမပါပါရင်နှုတ်လိုက်ပေါ့ဗျာနော်နှုတ်လိုက်ပြီးတော့ဒီကပြန်တဲလို့ရှိရင်အမေဒါလေးကတခါလေးကြလို့ရှိရင်သင်တာသင်တယ်ဗျာသူကဒီလိုပဲရောတော့ရောတော့နဲ့တာသူများပြောလို့သာပြောနေတာဒီချာသဘောမပေါက်တဲ့လူလည်းရှိတယ်ဗျာနော်အဲဒါကြောင့်မလို့ဘုန်းကြီးကဘယ်သူမှသဘောမပေါက်ပဲကြံခဲ့တာမရှိအောင်ဆိုပြီးတော့ဒီဥပမာလေးနဲ့ပြောပြတာပါဗျာမှန်ဒါဆိုရင်တေချာပြီဆိုလို့ရှိရင်ခုနတေချာတဲ့လူကိုမေးလိုက်အောင်မေးလိုက်အောင်မနော်ဟုတ်ပါဗျာဟုတ်ပြီဒါဆိုလို့ရှိရင်တော့ဘောဂုတ္တရာဘောဂုတ္တရာပြင်စမဇန်စိတ်အစိတ်လေးဘောဂုတ္တရာပြင်စမဇန်စိတ်ပါဗျာဘောဂုတ္တရာပြစ္စမဇံစိတ်ဆိုတော့ပြစ္စမဇံမှာကြတော့ပထမဇံမှာတော့ဝိတက်ရှင်ဒုတိယဇံကြတော့ဝိတက်မရှင်လို့ဝိတက်လျှော့တယ်တတိယဇံကြတော့ဝိဇာရမရှင်လို့လျှော့တယ်သုတရဇံကြတော့ပီတိပါလျှော့တယ်
ရစမဇန်ကြတော့ဒုက္ခပါချော်တယ်ချော်ပြီးမှဒုက္ခဆိုဒုက္ခကတော့မလျော့ပါဘူးကြီးကနော်မလျော့ဘူးအဲဒါဆိုလို့ရှိရင်ခွင်းတို့လောကုတ္တရာပြင်စမဇန်စိတ်လေးကိုနည်းနည်းလေးတွက်ကြည့်မယ်ဗျာလောကုတ္တရာပြင်စမဇန်စိတ်လောကုတ္တရာဆိုတာနဲ့အပ္ပဉ္ညာကတော့မရတော့ဘူးဗျာဘာတော့မရတော့ဘူးလေအပ္ပဉ္ညာကတတ္တဝပညာကိုအောင်ပြုတယ်နိဗ္ဗာန်အာလောကုတ္တရာကနိဗ္ဗာန်အောင်ပြုလို့ဆိုအောင်သူအပ္ပဉ္ညာငကိုရေကမရတော့ဘူးအပ္ပဉ္ညာကဗာလဲငကိုရေကမရအောင်ဟုတ်ပြီနော်ဘုရားရှင်အဲပြင်းစံစံဖြစ်တဲ့အတွက်ဝီတဝီစာရပီတိလျှော့ဗျာဉာဏ်တမန်နဲ့လျှော့မလဲဝီတဝီစာရပီတိလျှော့ပါလေခင်ဗျာဒီကိစ္စဒီဒုက္ခရရှိပြီမဲ့ရည်တွက်မျိုးလို့ထားလိုက်တော့အညတမန်73နဲ့က3ပါးလျှော့လိုက်တော့ဘယ်လောက်ကျန်ပါ့မလဲ73ပါးတွေက3ပါးလျှော့လိုက်တော့ဘယ်လောက်ကျန်လဲ10ပါးပါဗျာ10ပါးဩဒီ10ပါး10ပါးသောပနသာရဏစေတသိက်က19ပါးရပါတယ်ဗျအဲ့တော့10ပါးနဲ့19ပါးနဲ့ပေါင်း29ပါးပါဗျာ29ပါအပ္ပဉ္ဇာမရလို့ဖယ်ပြီးဝိရတိ3ပါးနဲ့ပေါင်32ပါပါခင်ဗျာ32ပါပညာဉ္ဒရီနဲ့ပေါင်ပညာဉ္ဒရီတစ်ပါးနဲ့ပေါင်35 36 33ပါခင်ဗျာ33 30နဲ့3ပါပါဘုရားတမန်ကဝိတဝိစရာပိတိကျင်တော့အညတမန်က10ပါအဘနာဒါရဏက19ပါ10ပါးနဲ့19ပါးနဲ့ပေါင်း29ပါပါဗျာဝိရဒိစရတိ3ပါးနဲ့ပေါင်း21ပါးပါဗျာ20နဲ့30 29နဲ့3နဲ့ပေါင်းပါလေ30ပါးပါဟုတ်ပါပြီဇန္တန်အသင်္ချာဆိုတော့ပြီးလောက်ပါပြီဆိုတာပေါ့နော်29နဲ့3နဲ့ပေါင်း32ပါဖေဟာပါဗျာအင်းငင်းတရီနဲ့ပေါင်း30နဲ့3 32 3ပါပါဗျာအဲ့ဒါအများဆုံးအများဆုံးအများဆုံးဟုတ်ပြီနော်ဟုတ်ပြီအများဆုံးအဲ့ဒီကအမြဲတမ်းရကြင်ဘယ်သူနှုတ်ရမလဲအပ္ပမညာနော်ဒီတီတော့ဒီ3ပါခင်ဗျာဒီ3ကိုရေမရတာနှုတ်เสียမှရှိတော့သူကငကိုရေမရတာမြေရန်ရှင်တာရခြင်းဘယ်သူနှုတ်ရမလဲအပ္ပမညာပေါင်းနှုတ်ရပါမယ်ခင်ဗျာဒီ3ပါငကိုရေမရတာနှုတ်เสียမှရှိလို့ဝိရဒီ3ပါနှုတ်ရမရအဲဟုတ်တယ်ဟုတ်တယ်ဝိရဒီ3ပါနှုတ်ရပါရှိတာကိုနှုတ်ရမှာမရှိတာသွားနှုတ်လို့မရတော့ဘူးเนาะဝိရဒိ3ပါးနှုတ်လိုက်33ပါးတွေက3ပါးနှုတ်လိုက်ရင်ဘယ်လောက်ကျန်မလဲ31ပါးပါဗျာ30ပါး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 ဗျာဟုတ်ပြီဟုတ်ပြီအာသူကရောင်းနေတာနဲ့တူတယ်ဘယ်လိုဖြစ်တာလဲမသိဘူးဟမ်33တွေက3ပါးနှုတ်တာဘယ်လောက်ကျန်လဲဗျာ30ပါးတော့ကျန်လေ30ပါးဗျာ30အဲ30ကဘလူရှင်တာလဲဟိအမြဲတမ်းရှင်ပါတယ်ခင်ဗျာရှင်တာပါရှင်တာပေါ့အများဆုံးအမြဲတမ်းတပြိုင်နဲ့လို့ပြောတော့အမြဲရှင်တာဟာဒါဆိုရင်တပြိုင်နဲ့ရှင်တာသိကျင်နေပြဆိုတော့3ပါးတည်းကနေပြီးတော့တပါးဟိုဘက်ကိုထည့်လိုက်လို့ရှိရင်30ကိုအဲတပါးထည့်လိုက်လို့ရှိရင်ဘယ်လောက်31ပါးပါတပါးပေါ့31ပါးကပါလေတပြိုင်နဲ့ရှင်တာဖြစ်သွားမယ်ဟုတ်ပြီနော်ခင်ဗျာဒီရည်နဲ့ရှင်းလာပြသွားမယ်ဒီတို့အဲသင်္ခါနီးလည်းပဲကြည်ခဲ့မယ်ဆိုလို့ရှိရင်ဒါလေးတွေကထပ်ဆင့်ပြီးတော့အဲဘာလဲဆိုတော့အဲနားလည်ဖို့ခါလေးတွေပေါ့နော်အဲဒီသင်္ခါနီးတွေကိုတော့အကုန်သိခဲ့ပြီသိခဲ့တဲ့အတွက်ကြောင့်မလို့ဘုန်းကြီးတို့အဲအဲ့ဒါကိုပြန်ပြီးတော့ဟောရင်းဖြစ်ပါတယ်အဲဒါလေးတွေကနည်းနည်းလေးညံကွမြူတာလေးတွေပေါ့နော်ညံကွမြူတာလေးတွေပေါ့နားလည်လားနားလည်အေးဟုတ်ပြီအော်ပြီဟုတ်ပြီဟုတ်ပြီအေးအေးရပါ6နာရီမှာ
เออมาบีดาลีกูเบเนเลยกูรอตลอดเลยรอเนเนยิ้มมีตัวบีล่ะยิ้มมีบายพะอะรอมอกุเสียรอยีรอยิ้มมีบล่ะပြောတာပဲเนาะแต่เวเนเนรอยิ้มมีตัวบีล่ะยิ้มมีบายพะအဲ့တော့ရှင်သာရီဦးသိလို့ရှိရင်တော့အဲ့ဒီမှာနာနာဂရာစီစေတသိက်များပါသလားပိုင်းနှုတ်လိုက်နှုတ်လိုက်အများရန်ရမယ်ဟုတ်တယ်နော်အဲဘုန်းကြီးတို့33နီးတင်ခဲ့တာအများဆုံးရနိုင်တာတွေတင်ခဲ့တာပါအဲ့ဒီကအများရန်ရှင်သာသိခြင်းအဲ့ဒီကနာနာဂရာစီစေတသိက်ကိုနှုတ်လိုက်ပါဟုတ်ပြီနော်အဲနောက်ပြီးတော့တပါးပြန်ထည့်ပါတပြိုင်နဲ့ရမယ်နာနာဂရာစီနှုတ်လိုက်ရင်အများရန်ရှင်သာရမယ်တပါးပြန်ထည့်ရင်အမြဲတပြိုင်နဲ့ရှင်နာရမယ်ဟုတ်ပြီနော်အဲ့ဒါအများဆုံးရှင်နေအမြဲတမ်းရှင်နေတပြိုင်နဲ့ရှင်နေဆိုတာရေနော်အဲ့လိုတွေအဲ့တော့ဘုန်းကြီးတို့ဒီလိုပါပါဗျာပြောချင်တာတော့ဆိုရင်မဟုတ်ပါဘူးဟိုများသောအားဖြင့်တော့တခါကြသင်တာသင်တယ်ပေါ့ဟိုသင်တဲ့လူတွေအောင်သွားတဲ့လူတွေကိုတော့ဟိုတွင်ဖြစ်တာမဟုတ်ပါဘူးအဲအဘိဓမ္မာ၃ဆင့်အောင်နဲ့ဘာရီအောင်နဲ့ဆိုမဲ့လို့ဒီလိုဟာလေးတွေကြာကြာနာနာသိရလားလို့မေးလိုက်ရင်တော့အဲ့ဒါတချို့ကမဖြေနိုင်ကြတာရှိတယ်ပေါ့နော်အဲ့ဒါဘုန်းကြီးတို့ကတော့အဲ့ဒါလေးတွေကြာကြာနာနာလေးသိသွားအောင်ပေါ့နော်အဲ့ဒါတချို့ကြတယ်လည်းနည်းနည်းရောင်းနေတာတော့ရှိတတ်တာပေါ့နော်ပြုံးနေကြတော့လည်းရောင်းနေတာမျိုးဖြစ်တတ်တယ်ဒါပေမဲ့တေချာစဉ်းစားလို့ရှိရင်တော့သဘောပေါက်သွားမှာပါအဲစာလည်းပဲဗာလေးစာတိုင်းစာတိုင်းမှာပေါ့နော်ဘယ်စာပဲဖြူပေါ့အဲသဘောပေါက်တဲ့ထီအောင်ကိုကစဉ်းစားရတယ်စဉ်းကျင်ရတယ်ပေါ့နော်အဲ့ဒါဒီဒီစားဘာလဲတနည်းအားသဘောပေါက်ရင်လည်းအကုန်လုံးကိုတိသွားရောတနည်းအားမှာကောင်းကောင်းသဘောမပေါက်ဘူးဆိုရင်လည်းပဲအကုန်လုံးကျန်တာဒီမှာလည်းပဲအခုရိုးတော့ရိုးတော့နဲ့ဖြစ်နေတော့တာနော်အဲအဲ့ဒီဒုက္ခရှိပါအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ဒီတနည်းအားလေးမှာကြာကြာနာနာတိအောင်လို့နော်ဒါအရင်ဆုံးပြောပါတယ်အဲကျန်တာဒီကိုလည်းပဲခုနလိုဒီထဲမှာအစာသွင်းပြီးတော့လူလေးတွေခွဲနိုင်ပါတယ်အများဆုံးရှင်သာအများတန်းရှင်သာတပြိုင်နဲ့ရှင်သာဆိုတော့အဲနေရာတကာတိုင်းမှာခွဲလို့ရပါပါပြီ33နီးလုံးပါပေါ့နော်အဲအဲ့လိုခွဲချမ်းစိတ်ဖြာပြီးတော့အဲတည်သွားနိုင်ပါတယ်ကဲဟုတ်ပြီဒီဥစ္စာလေးတော့ဒီလောက်ဆိုရင်နည်းနည်းရိပ်မိပြီနော်မှန်ပါပါရိပ်မိပြီနော်အဲဟုတ်ပြီနော်အဲ့ဒါကိုင်းပြောတာရှင်းလားရှင်းပါတယ်ခါဘုန်းကြီးပြောတာနားလေလားနားလေပါရဲ့ဖေနားမလဲသေးရင်လည်းဆက်ပြီးကြံစည်အောင်ပါပေါ့နော်ထပ်ပြီးတော့လည်းမေးပါနော်ဘုန်းကြီးဟုတ်လားထပ်ပြီးတော့လည်းမေးပါကိုအောင်ကြံစည်ကောင်းပါပြီနောက်တစ်ခါပါဆက်သွားရမလဲတဲ့ပြည်ရလေးတွေကအဲ့ဒီမှာပါလဲဆိုတော့ဒါလေးရလည်းပဲဟိုတင်းလေးတစ်ခုရှိလာပါတယ်ကာမတဏတဲ့မဟာကုတုတဲ့မဟာဝိပယ်တဲ့နားထောင်နေပြီတော့အဲဒါလေးကတော့ဘာပြောချင်တာလဲဆိုတော့အဲမဟာကုတုမဟာကုတုကနေအကျိုးမဟာကုတုက၈ပါးရှိတယ်သူ့ရဲ့အကျိုးကြတော့မဟာဝိပဿနာ၈ပါးရဲ့အာဟိကုတလဝိပဿနာ၈ပါးဆိုတော့ဂျူဒီယာကြတော့ဘယ်လောက်လဲ16ပါး16ပါးဂျူဒီယာကြတော့16ပါး16ပါးပါဗျာဟုတ်16ပါးရှိတယ်အဲရူပဝဆရာကုတု5ပါးဆိုရင်ရူပဝဆရာဝိပဿနာကလည်း5ပါးအကြောင်းနဲ့အကျိုးအရေးတက်တူတယ်အရူပဝဆရာကုသိုလ်စိတ်၄ပါးဆိုအရူပဝဆရာဝိပဿနာကလည်း၄ပါးအကြောင်းနဲ့အကျိုးတူလားမတူလားတူပါတယ်ဒီအတွက်တူလားမတူလားတူတယ်နော်နောက်တစ်ခါလောကုတ္တရာဆိုလည်းပဲလောကုတ္တရာကုသိုလ်ဆိုတဲ့ message က၄ပါးလောကုတ္တရာဝိပဿနာဆိုတဲ့ဖို့စိတ်က၄ပါးဆိုတော့သူလည်းပဲကုသိုလ်နဲ့ဝိပဿကအရေးတက်တူလားမတူလားတူပါတယ်ကြည့်ရနော်အဲဒါလေးစမ်းစစ်တာစမ်းစစ်တာဗိဓမာကအဲ့ဒီလိုပေါ့ဟိုဒီလိုစမ်းစစ်တာလေးတွေပါတယ်တွေးရခေါ်ရတာလေးတွေပါပါတယ်အဲပထမဆုံးတော့ဒီအရေးအတွက်ဒီတိချာတိထားတာဗောနော်တိရုပ်တိကဲကောင်းပြန်ပြောမယ်နော်ရူပဝဆရကုတုဘယ်နှပါးရှိလဲအော်ဘုန်းကြီးတို့စေတသိက်ပိုင်းတင်တာဆိုတော့စိတ်ပိုင်းကမိသွားလောက်ပြီဗျာနော်အားရတယ်ဟုတ်တယ်အတိတ်ကိုအတိတ်ပါပဲခါကြီးရှစ်ပါပါပဲအဲ့ဒါကိုအတိတ်မှာပဲထားခဲ့တယ်ပြစ္ဆုတ်ပါမသေးဆောင်လာဘူးเนาะဟုတ်ပါဘူး5ပါးပါဗျာဟုတ်ပြီဟုတ်ပြီအဲရူပဝဆရာကုသိုလ်စိတ်ဘယ်နှပါးလဲ5ပါးပါ5ပါးပါဗျာညမမိပါသေးတယ်เนาะမ
ဆိုဘူးလူပါဥစရဝိပဿနာဘယ်နှပါလဲ၅ပါပါဖေဟာ၅ပါသူ့တို့နဲ့ဝိပဿနာ၅ပါးချင်း၅ပါးချင်းတူလားမတူလားတူပါတယ်ဖေဟာတူပါအာရူပါဥစရကုသိုလ်စိတ်ဘယ်နှပါရှိတော့၄ပါပါဖေ၄ပါပါဖေဟာဟုတ်တယ်၄ပါးရှိပါတယ်အာရူပါဥစရဝိပဿနာဘယ်နှပါရှိတော့၄ပါပါဖေဟာ၄ပါသူတို့နဲ့ဝိဘက်တူလားမတူလားတူပါတယ်ခင်ဗျာရေအတွက်လည်းရေအတွက်တူတယ်အတိအကျပဲအဲလောကုတ္တရာကုသိုလ်ဆိုတော့မစိတ်ဘယ်နှပါရှိတော့မစိတ်၄ပါပါခင်ဗျာ၄ပါပါခင်ဗျာလောကုတ္တရာဝိဘက်လို့ခေါ်တဲ့ဖို့စိတ်ဘယ်နှပါရှိတော့ဖို့စိတ်လည်း၄ပါရှိပါတယ်ခင်ဗျာရေအတွက်တူလားမတူလားတူပါတယ်ခင်ဗျာသူ့အကြောင်းနဲ့သူ့အကျိုးအရေအတွက်တူလားမတူလားတူပါတယ်ခင်ဗျာ။ဟုတ်တယ်နော်။ဒီနော်။မှန်ပါဘူး။ဟောမဟာကုသိုလ်ကြတော့လေမဟာဝိပဿနာဘယ်နှပါရှိတော့။မဟာကုသိုလ်ရှစ်ပါးပါခင်ဗျာ။ရှစ်ပါးပါ။ဘယ်နှပါရှိလဲ။ရှစ်ပါးပါ။မဟာဝိပဿနာလည်းပါရှိတော့။ရှစ်ပါးပါခင်ဗျာ။ရှစ်ပါး။ဟုတ်တယ်မဟာကုသိုလ်စိတ်ကြတော့မဟာဝိပဿနာဆိုတဲ့အကျိုးရှစ်ပါးရှိတယ်လို့တဲ့။ကုန်ပြီလားဆိုတော့မဟုတ်သေးအာဟိကုတလဝိပဿနာရှိပါကလည်းမဟာကုသူရဲ့အကျိုးဖြစ်ပါတယ်ဗျာအဲ့တော့မဟာကုသူစိတ်မှာကအကြောင်းအနေနဲ့ရှိပါရှိပြီမယ်လို့မဟာဝိပဿနာရဲ့အာဟိကုတလဝိပဿနာရဲ့ဆိုပြီးတော့အကျိုးတရားကြတော့16မျိုးလာရှိပါတယ်အကျိုးတရားကဘယ်လောက်လာရှိလဲ16မျိုးလာရှိ16မျိုးရှိပါတယ်ဗျာအဲ့ဒီမှာအရေးအတွက်ကမတူတော့ဘူးဗျာအရေးအတွက်ပါလေမတူတော့ဘူးကုသူနဲ့ဝိပဿနာအရေးအတွက်ပါလေမတူတော့ဘူးဥပါဝဇ္ဇရမှာတူတယ်အရူပါဝဇ္ဇရမှာတူတယ်လောကုတ္တရာမှာတူတယ်ဘာလို့တူလဲဆိုသူတို့ကနိဝရဏတိဟုဆိုလှုပ်ချောက်ချားနိုင်တဲ့နိဝရဏတွေကိုပယ်ထားတဲ့အတွက်ကုသိုလ်နဲ့ဝိပက်အကြောင်းနဲ့အကျိုးဆိုတာအတူတူပဲနားလားမှန်ပါဗျာအာဟာကုသိုလ်ကြတော့ဇန်စိတ်တွေမဟုတ်ဘူးဗျာသာစိတ်တွေတော့အစင်မမြင်ဘူးဗျာလောကုတ္တရာစိတ်တွေတော့အစင်မမြင်ဘူးဆိုတော့တဲ့သူကြတော့အကြောင်းတရားက၈ပါးရှိပြီမယ်လို့အကျိုးတရားကြတော့မဟာဝိပဿနာ၈ပါးရဲ့အာဟိကုသလဝိပဿနာ၈ပါး16ပါးတော့ရှိတယ်အဲ့တော့ဗျာအကျိုးတရားနဲ့အကြောင်းတရားဘာလို့အဲ့လိုအရေးအတွက်ကမတူရတာလဲဗျာပေါ့နော်မဟာကုသလပါရှိမဟာဝိပဿနာ၈ပါးပဲတော်ပြီအာဟိကုသလဝိပဿနာ၈ပါးတွေကဘာလို့ပါတာလဲဗျာအဲ့ဒါမပါနဲ့လीဗျာပေါ့နော်အဲ့ဒါဟောနေဖြစ်တော့အမဘူပါရေမဟာကုသိုလ်ဟာတဲ့ခုနတော့ရူပအရူပတွေလောကုတ္တရာတွေလောက်စိတ်အဆင့်အတန်းမမြင့်ဘူးနော်အဲ့ဒါမမြင့်တဲ့မမြင့်တဲ့အတွက်နိဝရဏတွေရဲ့လှုပ်ချောက်ချားမှုလည်းခံရပါတယ်နော်နိဝရဏတွေရဲ့ဗာလဲလှုပ်ချောက်ချားမှုလည်းခံတယ်နောက်ပြီးတော့အဲ့ဒါဥပမာလေးပေးလိုက်တာကကောင်းပါတယ်ဗျာမဟာကုသိုလ်စိတ်ရှိပါဟာကျွန်မနဲ့တူတယ်ဟုတ်တယ်နော်ဗာလဲကျွန်မနဲ့ကျောင်းမနဲ့တူပါရဲ့ဗျာကျောင်းမနဲ့တူတယ်မဟာဝိပက်မှာဘာဝိပက်စိတ်ရှိပါအာဟိကုသလရဲ့ရှိပါပေါင်း16ပါးကြတော့ကျောင်းမဤသာသမီများနဲ့တူတယ်ဘာနဲ့ဘာနဲ့တူလဲကျောင်းမရဲ့များနဲ့တူပါရဲ့ကျောင်းမဟာသူမွေးတဲ့သာသမီကိုသူပိုင်သလားလို့မေးတော့ကျန်တဲ့လူတွေလူတွေကတော့ကိုမွေးတဲ့သာသမီကိုပိုင်တယ်ကျွန်မကြတော့ကိုမွေးတဲ့သားသမီးကိုကိုကမပိုင်ဘူးတဲ့။အဲကျွန်ပိုင်ရှင်ဖြစ်တဲ့အရှင်သခင်ကပိုင်တာ။ဘယ်သူကပိုင်တာလဲ။ကျွန်ပိုင်ရှင်ဖြစ်တဲ့အရှင်သခင်ကပိုင်ပါတယ်ခင်ဗျာ။သင်ကပိုင်။ဘာကုသူရဲ့အရှင်သခင်ကတော့ဘယ်သူလဲဆိုတော့ကာမတဏ္ဍာ။ကာမတဏ္ဍာ။ကာမတဏ္ဍာပါခင်ဗျာ။ဒါကာမတဏ္ဍာကပိုင်တာ။ကျွန်မကသူ့သားသမီးပဲလို့သူပိုင်ရှင်လို့မရဘူးတဲ့။ကျွန်ပိုင်ရှင်ကအဲ့ဒီငွေးလာတဲ့ကလေးလေးတွေကိုသူတို့ရောင်းစားခြင်းနဲ့စီရောင်းစားလိုက်ရတာကျွန်မဘာတတ်နိုင်လဲဘာမှမတတ်နိုင်ဟုတ်တယ်နော်အဲ့ဒီကျွန်ပိုင်ရှင်ဖြစ်တဲ့အရှင်သခင်ကအဲ့ဒီငွေးလာတဲ့ကျွန်ကလေးတွေသူရောင်းစားခြင်းလို့စီရောင်းစားလိုက်တာပေါ့သူစင်းတော့ဘာဖြစ်နေလဲဆိုတော့ကျွန်ပိုင်ရှင်စနစ်ကျွန်စနစ်နော်အဲ့ဒါဘုရင်တို့ဒါဟိုနောက်နိုင်ငံတွေမှာအမေရိကန်တို့မှာဆိုလို့ရှိရင်လည်းပဲအဲ1860ကျော်ခုနှစ်ဒီမှာပေါ့နော်ဒီကျွန်းစနစ်တွေကနော်အဲ့ဒါလွန်မတန်ကိုသူတို့စီကထွန်းကားတာပေါ့နောက်ပိုင်းတော့အဲ့ဒီလိုကျွန်းစနစ်တွေကို
မကောင်းဘူးဆိုတဲ့အနေနဲ့ကျွန်းစနစ်တွေဖြတ်သိမ်းတော့မယ်ဖြတ်သိမ်းတော့မယ်ဆိုတဲ့လဲကျွန်းပိုင်ရှင်တွေကမကျေနပ်ပြန်နော်မကျေနပ်ပြန်တဲ့အတွက်ကြောင့်မလို့အဲဖြုံးကနေလှုပ်လို့မရဘူးပေါ့နော်အဲ့ဒါနောက်တော့လဲတဖြည်းဖြည်းတဖြည်းဖြည်းနဲ့ကြာတော့မှကျွန်းတွေကိုဆိုရကလည်းပဲကျွန်းစနစ်ဖြတ်သိမ်းနေပြာဆိုပြီးတော့ကြီးညာချလိုက်လို့မဖြစ်ဘူးဘာလို့လဲသူပိုင်ဆိုင်မှုနဲ့သူရှိနေတဲ့အခါကြတော့လောကမှာသူများပိုင်ဆိုင်တဲ့အရာကိုမတရားယူလို့ရှိရင်လည်းပဲဒါဥပဒေနဲ့မညီဘူးရနော်ဥပဒေနဲ့မညီတော့အဲ့ဒါအမေရိကန်ဆိုရတွေပါလေသမတလင်ကွန်းတို့လက်ထက်ကပေါ့အဲ့ဒါကျွန်းတယောက်ကိုသူခေတ္တခါကတော့ဒေါ်လာ300ကျွန်းပိုင်ရှင်တွေစီကိုနိုင်ငံတော်အစိုးရကနေပြီးတော့ကျွန်းပိုင်ရှင်ဒီစီမှာကျွန်းတယောက်တယောက်ကိုဒေါ်လာ300အဲ့လိုအ ਨੇ ဆုံးပြီးပြီးတော့မှကျွန်းဘဝကနေပြီးတော့လွတ်မြောက်စေရတယ်။အဲလွတ်မြောက်စေတာကြီးလွတ်မြောက်အောင်လုပ်ပေးရတယ်။နောက်ပိုင်းတပြေးနဲ့ကျွန်းစနစ်ကြီးပျောက်သွားတာ။အဲ့လိုကျွန်းစနစ်ရှိတဲ့အချိန်တုန်းကဆိုလို့ရှိရင်တော့အဲ့ဒီမိုးရီလာတဲ့ဂျွန်းဒီကျွန်းပိုင်ရှင်ကသူရောင်းကြီးရောင်းလိုက်တာ။အာဒီဂျွန်းလေးဝယ်ခြင်းနဲ့ဗျာဆိုတော့ဟာကျွဲဒီနွားတွေရောင်းတယ်လို့ပေါ့နော်။အဲကျွဲဒီနွားတွေရောင်းတယ်လို့ပဲရောင်းထုတ်တာ။ဒါပေမဲ့တတဝါရီရဲ့တန်တန်တော့တန်ရောစင်ဆိုတဲ့ဒီတရားကလည်းပဲကြီးမာလူမပြောနဲ့တလိမ့်ဆန်လေးတွေရောင်းတော့ငိုကြတယ်ကိုရင်နွားကြီးရောင်းလိုက်တယ်ဒီနွားကြီးကိုမိသားစုတွေကတခါတည်းချစ်နေကြတယ်နော်နွားကြီးကိုအဲတလိမ့်ဆန်လေးတွေလည်းချစ်ကြတာပေါ့အဲလိုနွားကြီးရောင်းလိုက်လို့ခါတယ်မိသားစုတွေငိုရတာပြူရတာနော်ဒီလိုရှိတယ်အဲအဲ့ဒါကတော့တလိမ့်ဆန်ရောင်းတာသူရောင်းတယ်ဆိုတဲ့ခါကျတော့စဉ်းစားကြည့်ပေါ့နော်ဒီကြုံမလည်းကြုံမဖြစ်နေလို့သူသားသမီးလေးတွေသူချစ်တာဒါပေမဲ့သူဘာမှမပိုင်ဆိုတော့ကြုံပိုင်ရှင်ကသဘောကျတဲ့လူရောက်ပြီးလိုက်လဲဘာမှမတတ်နိုင်ဘူးရောက်ဒါအထက်ကမှဒီကြုံမရဲ့ယောက်ျားရှိဦးမယ်ကြုံမရဲ့ယောက်ျားကိုလည်းပဲဒီမြင့်သဘောကျတဲ့လူကရှိပြီးတော့အဲဝဲကျင်ပါတယ်ဆိုလို့ရှိရင်ဈေးကောင်းလို့ရှိရင်ကြုံပိုင်ရှင်ကရောင်းလိုက်ပြောင်းအဲကိုယောက်ျားကိုရောင်းစားခံလိုက်ရတယ်ဆိုလို့ရှိရင်လည်းဘလို့ခံစားရမလဲပေါ့နော်အဲကျွန်းစနစ်ရဲ့သဘောအားဓာတ်ရှိတာပေါ့သားသမီးတွေလည်းသူရောင်းရင်းနဲ့စီရောင်းလိုက်တာပဲအဲတော့အဲ့ဒါမျိုးမျိုးဟိုတင်ဖြစ်တဲ့ခါကျတော့အဲအဲ့ဒီကျွန်းစနစ်ကြီးကတော့တော့တော်တော်ဆိုးပါတယ်ပေါ့အဲကဘာမှာဒါမဲ့လည်းရှိတော့ရှိတယ်ပဲမြတ်စွာဘုရားလက်ထက်ကလည်းဒီလိုကျွန်းစနစ်ကတော့ရှိနေတာပဲသူအတန်းစားနေသူပေါ့ဒါမဲ့ညာသွားပြင်လူမဲတွေအနောက်အစုတွေမှာတော့တစ်ချိန်ကတော့သူတို့ကအဲလူမဲတွေတော်တော်များများကျွန်းအနေနဲ့တော့နေကြတာလေရှိခဲ့တာပေါ့เนาะအခုလဲဒီမဲ့ဘာလဲဆိုတော့ဒီဥစ္စာလေး ਨੇ ဥပမာပြုတာဒုဗောဇ္ဇရဥဗောဇ္ဇလောကုတ္တရာအစင်မြင့်စိတ်ဒီမှာတော့និဝရဏတိဥသောလှုပ်ချောက်ချမှုမရှိတဲ့အတွက်ကုသိုလ်အကြောင်းနဲ့ဝိဘက်အကျိုးတရားတွေဟာတူကြတယ်တူကြတယ်တူကြတယ်မဟာကုသိုလ်မှာကြတော့မဟာကုသိုလ်ဆိုတဲ့အကြောင်းတရားက၈ပါးရှိမယ်လို့မဟာအကျိုးတရားကြတော့မဟာဝိဘက်စိတ်၈ပါးအာကုသလဝိဘက်စိတ်၈ပါးဆို16မျိုးတော့မဟာကုသိုလ်ကျူးတယ်အဲ့လိုအရာဘာလို့ဒီမှာကြတာဘာလို့မကျူးတာလဲဘာလို့ဒါလည်းဆိုတော့ဒါသာပါဘူးအဲ့ဒီကျူးတာကဘာလဲကျူးတာပါအောင်မယ်ဘာဒီတွေမြုပ်ပေးပါအောင်ဟုတ်ပြီအဲအဲ့ဒီတော့ဒီမှာမတူရခြင်းကိုရှင်းပြတဲ့အခါကျတော့သူကမဟာကုသူကကျွန်မနဲ့တူတယ်တဲ့မဟာယူပဲအာယုဒလာယူပဲစိတ်အောင်16ပါးကကျွန်မိုက်သားများနဲ့တူပါတယ်အမေဒီသူသားတွေကိုသူဖြစ်စဉ်စလို့ပိုင်ပိုင်နိုင်နိုင်ဘာမှမစီရင်နိုင်ဘူးတဲ့အဲကြောင့်မလို့ဂျူတရားတွေကမတူဖြစ်နေတယ်အဲ့ဒီဂျူတရားတွေဖြစ်အောင်ကလည်းပဲနော်ဒီကျွန်မမွေးလာတဲ့သားလေးတွေကျွန်းသားလေးတွေဟာဘသူကသာစီမံပိုင်ခွင့်เนาะဒါပိုင်ဆိုင်ခွင့်ရှိတယ်လေဆိုရင်အဲအရှင်သခင်ဖြစ်တဲ့ကာမတဏ္ဍာပိုင်နာဒါကြောင့်ကာမတဏ္ဍာသူစီစဉ်ခြင်းတယ်လို့စီစဉ်သွားတာမဟာကုသူဟာငါ၈ပါးရှိလို့နင်တို့လည်း၈ပါးပဲအကျိုးရှိရမယ်လို့လို့လို့ရလားမရပါဘူးခင်ဗျရအောင်အဲ့ဒီလုပ်ပိုင်ခွင့်သူမရှိဘူးမရှိတဲ့အတွက်သူကဘာလဲဆိုတော့ဂျူဒီယာတွေကအဲ့လိုဖြစ်ရတာမှာသူရဲ့ဆောင်ရွက်ချက်ဖြစ်သွားတယ်ကာမတဏ္ဍာရဲ့ဆောင်ရွက်ချက်ပါကာမတဏ္ဍာဆိုတဲ့နော်ဒါအရှင်သခင်ရဲ့ဆောင်ရွက်ချက်ဖြစ်တယ်ဒါလေးကိုနည်းနည်းပြောအရှင်းပြတာပါနော်ဒါ
အဲ့တော့လောကုတ္တရပရမဇ္ဇမှာညတမ72အပ္ပမညာကအပ္ပမညာနှစ်ပါးကိုနှုတ်နှုတ်လိုက်တဲ့အခါမှာသောဗနာ23ပေါင်းတော့ဘယ်လောက်လဲ36ပါဗျာအဲအဲ့ဒါအများဆုံးရှင်းတာပဲအဲ့ဒီသင်္ဃာနီးဒီမှာပြောထားတာကဗာလဲအများဆုံးရှင်းတာအများဆုံးရှင်းတာပါဗျာအများဆုံးရှင်းတဲ့နေရာမှာဘုန်းကြီးတို့ကဗာလေးကိုနှုတ်လဲဆိုတော့နာနာဂရာစီပိုင်းနှုတ်မှာပေါ့နာနာဂရာစီကဝိရတိ3ပါးကျန်တယ်နှုတ်ပါတယ်အဝိဓိတုံမနှုတ်လိုက်33အဲတပါးအဲ့ဒါ33မနှုတ်လိုက်ရင်အမြဲတမ်းရှင်တာအပြိုင်နဲ့ရှင်တာသိချင်တော့တပါးပြန်ထည့်34ပေါ့နော်ဟုတ်ကဲ့ဗျာအဲ့ဒါတော့ဟုတ်ပြီအဒီမဲ့တော့ထူးခြားတာကပြင်စမဇန်လေးမှာပြပါတယ်ဟိုလိုတပတ်ကလည်းရှင်းပြခဲ့ပါတယ်ပြင်စမဇန်လေးမှာစတရဇန်တုံးကတော့ဝိတေဝိစရပီတိကျင်တဲ့အညတမန်စတိတိ10ပါပြင်စမဇန်ကျတော့ဝိတေဝိစရပီတိဒုက္ခကျင်တဲ့အညတမန်စတိတိ10ပါ10ပါညတမစရိတိ10ပါး10ပါးပဲအတူတူပဲဒါပေမဲ့ပြစ္ဆမဇန်ကြတော့ဒုက္ခဇန်ငါလေးကျင်ရသေးတယ်ဒုက္ခဇန်ငါလေးကဝေဒနာစေတသိက်ရဲ့ဗာလဲအစိတ်ပိုင်းလေးပါဘာရဲ့စေတသိက်ပိုင်းလေးလဲဆိုတော့ဝေဒနာစေတသိက်ထဲက5ဘုံပုံ2ဘုံလောက်ရှိတယ်အစိတ်ပိုင်းလေးအနေနဲ့ကျင်ထုတ်တယ်ကျင်ထုတ်ပြီမဲ့လို့ကျန်တဲ့ဝေဒနာ4မျိုးတော့ကျန်သေးတဲ့အတွက်ဝေဒနာစေတသိက်တကြီးတစ်ခုလုံးကတော့မလျော့သွားပါဘူးမလျော့သွားတဲ့အတွက်ညတမစရိတိအဲအရေးအတွက်အနေနဲ့ကတော့ဘယ်လောက်ပဲလဲ10ပါ။ဒါပေမဲ့အဲ့ဒီမှာပြင်စစတောတဇန်နဲ့ပြင်စမဇန်ဘာထူးလဲလို့မေးရင်အရေးအတွက်ကွန်တီတီအနေနဲ့တော့မထူးဘူး။ဟုတ်တယ်နော်။ဒါပြီးထူးတာရှိတယ်ဘယ်သူထူးလဲဆိုတော့ဒုက္ခဝေဒနာလေးကိုနှုတ်ရတယ်။ဘာလေးနှုတ်ပါလဲ။ဒုက္ခဝေဒနာလေးကိုနှုတ်ရပါတယ်ဘုရားပြင်စမဇန်။ဒုက္ခဝေဒနာလေးနှုတ်ပြီးမဲ့လို့အရေးအတွက်ကညတမန်စေတသိက်9ပါလို့မဖြစ်သွားဘူး10ပါ။ဘာဖြစ်လို့လဲဆိုတော့ဝေဒနာ၅မျိုးရှိတဲ့ဒီကဒုက္ခဝေဒနာနဲ့ရှင်နဲ့နာရာဝရင်းကိုပဲနှုတ်တာစိတ်ပိုင်း၅ပုံမှတပုံများလောက်သာနှုတ်တဲ့အတွက်ဝေဒနာစေတသိက်ကြီးတစ်ခုလုံးမလျော့သွားပါဘူးနော်လားမလျော့သွားတဲ့အတွက်ရေတွက်ကတော့ဒီလိုဖြစ်နေဒါပေမဲ့33 33ဆိုမထူးခြားဘူးလားဆိုတော့ထူးခြားတယ်ဗျဟိုသရဏဇန်ကဝိတေဝိဇာရပီတိသာကျင်တယ်ပစ္စမဇန်ကျတော့ဘသူပါထက်ကျင်လဲဒုက္ခဝေဒနာစေတသိက်လေးပါပါလက်ထက်ကျင်လိုက်တယ်ဟုတ်လားမှန်ပါပါစေတသိက်လေးပါထက်ကျင်တာဒါလေးကကိုယ့်အကိုသိထားမှာပေါ့နော်သိအောင်လို့ဟုတ်ကဲကောင်းပြီだဆိုတော့ဘုန်းကြီးတို့အဲဒီမှာလည်းရေးထားပါတယ်ဒါလေးတွေပေါ့နော်ဘုန်းကြီးတို့ပြင်ပြအောင်စုံအောင်လို့ဆိုတော့သူအဲအဲ့မှာဖတ်ကြည့်ကြမအောင်ဒုက္ခသည်ပါတယ်လေဒုက္ခသည်ဝေဒနာစေတသိက်အစိတ်ပိုင်းများသာဖြစ်သည်တိချာစေတသိက်တစ်ခုမဟုတ်ပါထို့ကြောင့်အရေးအတွက်တစ်ခုအနေဖြင့်မလျော့ပါဗျာဟုတ်ပြီနော်သိထားရမယ်ဒါလေးနော်ဟုတ်ပြီဟုတ်ပြီစောအောင်လို့သိထားအောင်လို့ပါနော်အဲဆက်တလီကြတော့လေပါလဲဆိုတော့ဘုန်းကြီးကလေကိုသင်တဲ့လူတွေကိုပြောရတယ်အဲဘယ်လိုပြောရလဲဘုန်းကြီးကတော့အဲဟင်းစားပေးတာမဟုတ်ဘူးဟင်းစားပေးတယ်ဆိုရင်တော့ဟင်းစားပဲရတာပေါ့နော်ဟာဟင်းစားပေးတာမဟုတ်ပါဘူးညာကွန်ချက်ပါပြတယ်လို့ပြောရအောင်နော်အဲဒီလိုပြောတာရှိတာပေါ့ကွန်ချက်ပါပြတယ်ဆိုတော့ကိုယ့်အကိုအမြဲတမ်းအဲဟင်းရရခြင်းကွန်လေးနဲ့သွားပစ်လိုက်အောင်ပေါ့နော်ကွန်လေးနဲ့သွားပစ်လိုက်အောင်ပေါ့ဟင်းစားပေးရင်တော့တစ်ခါပဲစားရတယ်နော်ကွန်ချက်ပါပြတာရင်တော့ဘာဖြစ်လဲအမြဲစားအောင်ပေါ့နော်စားပါဗျာဘုန်းကြီးကတော့နည်းနည်းလေးအပြီးတမအဲစာမေးပွဲအောင်ယုံလေးသင်တာမဟုတ်ပါဘူးဗျအဲပြောချင်တာကတော့နော်ဘာလဲဆိုတော့အဲဆရာပြစ်ကိုအဲဖြစ်လို့ရအောင်လို့သင်တာနော်မှန်ပါဟုတ်ရဲ့လားအဲစာမေးအောင်ယုံလေးနဲ့မဟုတ်ဘူးနော်အေးဟုတ်ပြီအဲ့ဒါဆရာပါလို့လို့ရအောင်နော်အဲ့ဒါအဲသင်တာပါဗျအဲအဲ့လိုအဲတေချာသာနော်အဲ့ဒါမှတ်သားထားပါဗျမသိတာတွေလည်းပြန်မေးပါဗျနော်တယ်ပါဗျာ။ကောင်းပြီဒါဆိုရင်ဩကဟာကတော့ဘုန်းကြီးတို့ကဒီညာနဲ့တိတ်ပြီးတော့မဆိုင်သေးပါဘူး။ဒီဘိုင်းတော့ဒီမှာတော့ပြီးပြီးသွားပါပြီ။အဲ့ဒီထဲမှာတခုပြောချင်တာလေးတွေဘုန်းကြီးပြောချင်တာရှိပါသေးတယ်။ဒါလေးကတော့ချုပ်အနေနဲ့ခုနမှတ်သားထားဖို့ဟာဘောဂုတ္တရာစေနိုင်အပ္ပမညာနှစ်ပါးမရခြင်းခုနပြောပြီးပြီနော်။အဲ့မဲ့ဒီသူတတ်တက်လေးဒီမှာပြန်ထုတ်ထားလို့ဘုန်းကြီးထပ်ပြောတာဘောဂုတ္တရာစိတ်ကဘာအောင်ပြုလဲနိဗ္ဗာန်ပရမတ်ကိုအာယုံပြုပါတယ်ခင်ဗျာအပ္ပမညာနှစ်ပါးဘာအောင်ပြုလဲ
အဖမေညာနှစ်ပါးဒုက္ခတတ္တဝါဟုတ်တယ်ဒုက္ခတတ္တဝါဒုက္ခတတ္တဝါပညာကိုအာရုံပြုတယ်ပရမတ်နဲ့ပညာမတူအာရုံကွဲပြားလို့မရတာဒါလေးမှတ်တယ်နော်အဲနောက်တစ်ခုမဲကုတ်စိတ်နိုင်ဘယ်သူမရဘူးလဲမိရတဲ့သုံးပါးမရပါဘူးခင်ဗျာမဲကုတ်စိတ်မှလည်းပဲမဲကုတ်စိတ်ကပဲအာရုံပြုတယ်ပညာကိုအာရုံပြုတာပါခင်ဗျာဒီလည်းပြညာကိုအောင်ပြုတယ်ဝိရတိသုံးပါးလည်းပဲအောင်ပြုလို့ရှောင်ကျင်ရမယ်အဲဝိရမိတ္တဝဝထုအောင်ပြုတယ်နားလားအဲဒါလည်းပဲသူလည်းပဲအာယုံမတူဘူးလို့ပြောတာနော်မဲခုစိတ်ကြတော့မဲခုဇန်စိတ်ဒီပါစရအဓုပါစရဇန်ဒီရအောင်ပြညာကိုအောင်ပြုတယ်ဆိုတော့ဒီတိုင်းလေးမသိသေးဘူးကမ္မထာမရောက်တဲ့အခါကျတော့အဲပထဝီကတိုင်းပညာအဘောကတိုင်းပညာအာနာပါနပညာဒီလိုတွေလာတာပေါ့နော်နော်လားပါဗျာအဲ့ဒါကြီးရှိရတော့ပထုကိတိုင်းပညာဆိုမျိုးကြီးရှိရအဲ့ဒီအစားကြီးကပညာကိုအောင်ပြုတယ်ဗျာအဲ့ဒါဝိရတိသုံးပါးကရှောင်ကျင်ရမယ်ဝိရမိတ္တဘာဝတ္ထုအောင်ပြုတယ်အဲ့ဒါလည်းပဲဦးဇင်းတော်ကဘုံကနေဆိုရင်မသိနိုင်ဘူးရှောင်ကျင်ရမယ်ရှောင်ကျင်မှုဆိုတော့ဝိရမိတ္တဘာဝတ္ထုဆိုတာဘာလဲပါဠိလိုပြောထားတော့သူအဲ့ဒါကြီးဘုံကနေမသိဘူးပေါ့ဆိုတော့ဥမာဘုရင်တော်ကကြွက်လေးတစ်ကောင်ဖမ်းမိတယ်ဒီကြွက်တော်တော်ဆိုးတယ်အိမ်မှာဟိုရင်းဖြစ်တယ်အဲတော်တော်ဥမာဟိုအစားအစာတွေလည်းလိုက်ပြီးတော့ကြိုက်တယ်ဒီဥစားတွေလည်းလိုက်ကြိုက်တယ်တော်တော်ဆိုးတဲ့ကြွက်ဆိုပြီးကြွက်ထောင်ချောက်လေးနဲ့ဖမ်းလိုက်တယ်ပေါ့ဗျာထောင်ထောင်လေးနဲ့ဖမ်းလိုက်တဲ့အခါကျတော့ဖမ်းလိုက်ပြီးမိပြီဆိုတော့ကိုတက်လို့ရလားမရလားရပါတယ်ခင်ဗျာရပြီဒါပေမဲ့ကြွက်လေးကြည့်ပြီးတော့တနာတယ်အကြက်လေးကြည့်ပြီးတော့တနာတယ်ငါတက်ရင်တော့တေးရမှာအဲ့တော့လွတ်ရကြွက်ရသွားလွတ်မှာပဲဆိုတဲ့အနေနဲ့အဲ့ဒီဟိုတင်းလေးကိုကြွက်ကလေးကိုပါလေအေးတခါဝေးတော့လှုပ်လိုက်တယ်ဒီအိမ်ပြန်မလာနိုင်အောင်ပေါ့နော်တော့လှုပ်လိုက်တဲ့အခါကျတော့အဲ့ဒီဝိရတိကုသိုလ်ဖြစ်သွားတယ်မဟာကုသိုလ်ဖြစ်သွားတယ်ဘာဖြစ်သွားလဲမဟာကုသိုလ်ဖြစ်သွားပါတယ်အဲ့ဒီ तू ကဘယ်အောင်ပြုလဲဆိုတော့အဲ့ကြွက်ကလေးကိုအောင်ပြုတယ်ဘာအောင်ပြုလဲကြွက်ကလေးကိုအောင်ပြုတာပေါ့ဒီကြွက်လေးသနာပါတယ်သက်လိုက်လို့ရှိရင်လည်းတရားတော်မှာပေါ့နော်အဲ့ဒါအဲသူကြီးเจ้าမှာလည်းကြွက်ရှိတဲ့ခါကျတော့ကြွက်ဖန်းခိုင်းတဲ့ကိုကြီးအဲအကရကဘောက်ကြီးပါကြိုက်တယ်ပြန်ကျွန်းတခါကြီးလည်းကြိုက်ပြတယ်အပေါက်ကြီးတွေဖြစ်အောင်ကြိုက်တယ်ဆိုးတဲ့ကြွက်တွေနားထောင်တယ်အဲရအောင်ဖမ်းဆိုဖမ်းတယ်ဖမ်းတဲ့အခါကျတော့ဖမ်းပြီးပြီဆိုတက်လို့ရတာပဲဗျဒါပေမဲ့မတက်အောင်သွားမင်းတို့အဝေးမှာသလွန့်ဆိုပြီးနော်သလွန့်ပေါ့လွန့်တယ်လို့ပေါ့သလွန့်အသွန်လို့ခိုင်းရတယ်နော်အသွန်လို့ခိုင်းရတော့မတက်ဘဲနဲ့ရှောင်လိုက်တာဟာဘေးအောင်ပြီးပြီးရှောင်လိုက်တာလေအဲ့ဒီကြွက်ကလေးကြည့်ပြီးတော့ငါဘာလဲဆိုတော့မတက်ရဘူးဆိုတဲ့အနေနဲ့တနာတဲ့စိတ်နဲ့ဘာလဲသွားလွတ်တာအဲ့ဒါရှောင်ကျင်ရမယ့်ဝတ္ထုပဲအဲ့ဒါဘာလဲရှောင်ကျင်ရမယ့်ဝတ္ထုပါခင်ဗျာရှောင်ကျင်ရမယ့်ဝတ္ထုပဲပစ္စည်းဥစ္စာခိုးမယ်လို့ဒီဥစ္စာငါခိုးလို့ရတယ်ခိုးခြင်းနဲ့ယူခြင်းနဲ့ရခြင်းနဲ့ခိုးဖို့လည်းခွင့်လန်းသာတယ်ငါတော့ဘယ်သူမှလည်းမသိဘူးငါခိုးမယ်ဆိုရတယ်ဒါမဲ့လည်းအာခိုးတာမကောင်းလေမလို့အောင်သူများပစ္စည်းကအဲမခိုးဆိုတဲ့အနေနဲ့ရှောင်လိုက်တယ်ဆိုရင် तू ကထပါတော့သူများရဲ့စိတ်ပီးရဲ့ကြီးယူလို့အဲမယူတော့ဘူးဆိုရင်အဲအဲ့ဒါဘာအာရုံပြုလဲဆိုတော့အဲစိတ်ပီးရဲ့ကြီးအာရုံပြုတာပေါ့နော်အဲဆွဲကျူကြီးခိုးမယ်ဆိုလဲဆွဲကျူကြီးပေါ့အဲအဲ့လိုဟာခိုးမယ်လို့စိတ်ကကြံရယ်ဒါပေမဲ့အာသူများပြည့်စုံယူလို့မကောင်းပါဘူးလေဆိုတဲ့အနေနဲ့ရှောင်လိုက်တော့အဲဆွဲကျူကြီးအာရုံပြုမယ်နာယူခိုးမယ်ဆိုလဲနာယူအာရုံပြုမယ်အဲ့ဒါဝိရမိတ္တဘဝတ္ထုပဲအဲ့ဒါဘာဝတ္ထုလဲဝိရမိတ္တဝတ္ထုပါဗျာ။ကြောင်ကျင်ရတဲ့ဝတ္ထုပေါ့နော်အဲ့ဒါ။ဟုတ်ကဲ့။အဲနောက်တစ်ခုကဒီအပ္ပနာဇံဆိုတဲ့မဲခုစိတ်ဓာတ်ဖြစ်ဖို့ရာ။မဲခုစိတ်ကမဲခုဇံပေါ့အပ္ပနာဇံလို့လည်းခေါ်တယ်နော်။အဲ့ဒီအပ္ပနာဇံရဖို့ရာကသီလရှိပြီးဒုစရိုက်ကင်းပြီးမှအဲ့ဒီကလည်းကမ္မထာန်တွေကိုပွားများတော့မှအပ္ပနာဇံရတာအပ္ပနာဇံရမှဝိရတိပါလဲဆိုတော့ပါစီရပါလဲမလို့တော့ဝိရတိအပ္ပနာဇံမရခင်ဇံမရခင်နေရာသီလရှိတဲ့ဒုစရိုက်တွေကင်းအောင်သီလကိုအရင်ဖြူစင်အောင်လုပ်ထားရတယ်တဲ့အဲကြောင့်အပ္ပနာဇံဖြစ်ပေါ်တဲ့အချိန်မှာတော့ဝိရတိဟာမလို့တော့ဘူးငကူတဲ့ကိုမပါဘူးပေါ့နော်အဲ့အရာလေးတွေပြန်ပြီးကြအချောသက်ပြန်ပြောတာပါဗျာနောက်ပါအဲဟုတ်ပြီအာဟိုအာနိယတယောဂီတွေကပြောခဲ့ပြီးသိပြီးမာနအိတ်တမစရိယတွေကလည်းဒါအာနိယတယောဂီတွေသိခဲ့ပြီ
ကိစီဝါရညံ့ညောင်းနေလဲပြောခဲ့ပါပြီဗျာနော်အဲ့တော့ဘုန်းကြီးတို့ဘာရှိသေးလဲဆိုလို့ရှိရင်အဲဒါလေးတစ်ခုလည်းပြောချင်သေးတယ်ဗျာဒါလေးကလည်းရှင်းသားခဲ့လို့မဖြစ်ဘူးပြောအောင်မယ်အဲကောင်းပြီတဲ့ပါလေအမိသာဝိသေသကစေတေအကြောင်းနည်းနည်းပြောအောင်ဝိသေသကစေတေဝိသေသကစေတေအကြောင်းပြောအောင်ဝိသေသကစေတေအကြောင်းပြောမယ်ဆိုတော့ဘုန်းကြီးတို့အဲ့ဒီမှာတဲ့အခုလောကုတ္တရာပထမဇန်မှာเนาะဗာလဲလောကုတ္တရာပထမဇန်ဒုတိယဇန်တတိယဇန်သုတဇန်ပိစမဇန်ပေါ့အဲ့ဒီမှာဘုန်းကြီးတို့လောကုတ္တရာပထမဇန်မှာ36ပါရှင်တယ်လောက်ရှင်လဲ36ပါပါဗျာ36ပါရှင်တဲ့အခါကျတော့ဘုန်းကြီးတို့အဲဒုတိယဇန်ကျတော့ဘယ်လောက်ရှင်တော့35ပါပါဗျာအဲ35ပါရှင်တယ်အဲ35ပါရှင်တော့36နဲ့35တူလားမတူလားမတူပါဘူးဗျာတူပါဘူး35နဲ့36အဲ့ဒီမတူအောင်ဘယ်သူကလှုပ်ထားတာလဲဗျာဘယ်သူကြောင့်မတူတာဖြစ်နေလဲဗျာဝိတ္တနောပါဗျာဝိတ္တပါဗျာပါးချင်းထူးခြားနေတာပထမဇန်မှာတော့ဝိတ္တပါတယ်ဒုတိယဇန်ကျတော့ဘယ်သူမှမပါတော့ဘူးလေဝိတ္တပါပါဗျာအဲ့တော့ဝိတ္တဟာပထမဇန်နဲ့ဒုတိယဇန်ထူးခြားအောင်အရေးအတွက်အနေနဲ့ထူးခြားအောင်ဘယ်သူကလှုပ်ထားတာလဲလို့ပြောရရင်တော့ဝိတ္တကလှုပ်ထားတာပါဗျာဝိတ္တကလှုပ်ထားတာပေါ့အဲ့ဒါကြောင့်ဝိတ္တကဟိုတရက်ကလည်းဘုန်းကြီးတခါတော့ပြောခဲ့ပါပြီเนาะအခုပြန်ပြီးတော့ဟောရင်းဖြစ်အောင်နော်အဲ့ဒါမှတ်မိအောင်ဝိတ္တဒီပထမဇန်လောကုတ္တရာပထမဇန်နဲ့ဒုတိယဇန်ထူးခြားအောင်ဝိတ္တကဆောင်ရွက်တယ်ထူးခြားအောင်လုပ်တယ်ထူးခြားအောင်လုပ်တယ်ဆိုရင်ဘုန်းကြီးကပါဠိလိုဆိုဝိသေသကဝိသေကလည်းဝိသေသေတကထူးခြားအောင်ယူတယ်ဒါဝိသေသကဝိသေသနလို့ပြောတာပေါ့နာမဝိသေသနနာမထူးခြားအောင်လုပ်တယ်နော်အဲ့ဒါအင်္ဂလိပ်စာမှာဆိုလဲအာဘီတီဖူကာဘီတီဖူကာအဲကာကနောင်ယတိဖုကဗာလဲနာမဝိသေသနာအောင်ချောင်းလောက်လိုက်တယ်ယတိဖုကယတိဖုကဆိုလို့ရှိရင်အော်ယတိဖုကဗာလဲနာမဝိသေသနာနာမဝိသေသနာပါဗျာဘောဆိုတဲ့နာမ်ပုဒ်ကိုထူးခြားအောင်လုပ်လိုက်တာပေါ့နော်လားမှန်ပါဘူးအောင်လိုက်တဲ့ပုဒ်ဝိသေသနာခေါ်တာပေါ့ဝိသေသနာဒီမဲ့လဲပဲဝိသေသကစေတသိက်တဲ့ဝိသေသကစေတသိက်ဆိုရင်ပထမဇန်နဲ့ဒုတိယဇန်ထူးအောင်ဝိတကလုပ်တဲ့အတွက်ဝိတ္တရှင်ချင်းမရှင်ချင်းဖြင့်ကြွားချသွားတဲ့ဝိတ္တဝိတ္တဟာဝိတ္တတကစေတသိက်ဖြစ်တယ်။ဘာစေတသိက်ဖြစ်လဲ။ဝိတ္တတကစေတသိက်ပါဗျာ။ဒုတိယဇန်နဲ့တတိယဇန်ထူးခြားအောင်35နဲ့34ထူးအောင်ကြတော့ဘယ်လိုလုပ်လဲ။ဝိสารာကဝိสารာပါဗျာ။အော်တတိယဇန်နဲ့သုတဇန်ထူးအောင်34 33ထူးအောင်ပြုလုပ်လဲဆိုပီတိကလုပ်တယ်။ပါပါဗျာ။ဟုတ်တယ်နော်။မနာပါနော်33 30ရေတွတ်တော့မကွာဘူးရေသွေးနေနေကွာတယ်ဒုက္ခလေးပါဗျာအဲဒုက္ခအထူးပြုတယ်လို့နော်ဒီလိုပြောရတာပေါ့ဒါဝိတ္တဝိဇ္ဇာလားပီတိဒုက္ခကနော်အထူးပြုတာအဲနောက်တစ်ခါဘုန်းကြီးတို့ဗါလဲအဲမဟာကုသအဲကာမသောဘနာတာပါတော့ကာမသောဘနာမသွားနဲ့ဟောမဟေကုသွားလိုက်ဟောမဟေကုမှာဆိုလို့ရှိရင်လက်ဒီတိုင်းပဲဝိတ္တဝိဇ္ဇာရပိတိဒုက္ခကထူအောင်လုပ်တယ်ပေါ့နော်ဝိတ္တဝိဇ္ဇာရပိတိကထူအောင်လုပ်တယ်နောက်တကစရုပ်ရဇန်နဲ့ပြင်စမဇန်မှာထူအောင်လုပ်တာကြတော့ဒုက္ခလေးတွေမဟုတ်တော့ဘူးဘာပါပါလဲဆိုအပ္ပမညာအပ္ပမညာနှစ်ပါးပါထူကြအောင်လုပ်တယ်ပေါ့နော်မဟာကုသိုလ်နဲ့မဟာကရိယာထူကြအောင်လုပ်တာတော့မဟာကုသိုလ်မှာ38ပါးမဟာကုသိုလ်ဗရမတွေမှာ38ပါးရှင်တယ်မဟာကရိယာဗရမတွေမှာကြတော့35ပါးရှင်တယ်ဝိရတိ3ပါးမရအောင်ဟုတ်တယ်နော်ဝိရဒိသုံးပါးမရဘူးဆိုတော့မဟာကုသနမဟာကရိယာထူအောင်လုပ်တာကဝိရဒိသုံးပါးဗျာ။နောက်ဘာသုံးပါလဲ။ဝိရဒိသုံးပါးဗျာ။နောက်ဝိရဒိသုံးပါး။အဲဒီလိုမှအဲမဟာကရိယာနဲ့မဟာဝိဘက်ထူအောင်ဘယ်လိုလုပ်ပြန်လဲဆိုတော့မဟာဝိဘက်ကျတော့အပ္ပမညာနှစ်ပါးပါထပ်ပြီးတော့မရပြန်တော့ဘူး။မရပြန်တဲ့အခါကျတော့မဟာကရိယာနဲ့မဟာဝိဘက်ထူအောင်ဘယ်လိုလုပ်ပြန်လဲဆိုရင်အပ္ပမညာနှစ်ပါးကလုပ်တယ်လို့ပြောတာ။ဝိရဒိကတော့လုပ်ပြီးသားပါနော်။အဲအဲ့ဒါလေးကဝိသေသကစေတသိက်လို့ပြောတာအဲနောက်တကမဟာကုသိုလ်မှာဆိုရင်ပထမတွင်မှာဆိုလို့ရှိရင်ညာဏတံပြုဖြစ်လို့ပညာဣန္ဒြေရတယ်ဒုတိယတွင်ကျတော့ညာဏဝိပယုတ်လို့ဖြစ်သွားတဲ့အခါကျတော့ပညာဣန္ဒြေမရတော့ဘူး
ဒါမဟာကုသိုလ်ပထမတွင်နဲ့ဒုတိယတွင်ထူအောင်အဲပညာလေးပါခြင်းမပါခြင်းကထူးခြားသွားတဲ့အတွေ့အဲအဲ့ဒါပါလဲဆိုရင်မဟာကုသိုလ်ပထမတွင်နဲ့မဟာကုသိုလ်ဒုတိယတွင်ထူအောင်ဉာဏ်ဆိုတဲ့ပညာတရားလုတ်တယ်လို့ပြောရတယ်ဗျာဖွဲ့လိုက်ပါပါဗျာမာကုသို့သောမနတနဲ့ဥပ္ပခာထူအောင်တော့ဘသူကလှုပ်လဲဆိုရင်ပီတိကလှုပ်တယ်လို့ပြောရတယ်ဗျာဘသူကလှုပ်လဲပီတိပါပီတိကအဲပီတိကလှုပ်တယ်လို့ဒီလိုပဲပြောရပါတယ်အဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အဲဝိရဒီအပ္ပမညာ၅ခုဝိတဥ္ဇာရပီတိဒုက္ခပေါ့နော်အဲ့ဒါပါလဲဆိုတော့အဲ၄ဝိရဒီအပ္ပမညာကပါလဲ၅ခုပါဗျာအဲ့ဒါ၅ခုအဲ့ဒါဆိုလို့ရှိရင်အဲ့ဒါတွေပြန်ပေါင်းကြအောင်ဗျာဝိတဝိဇာရပိတိဒုက္ခဘယ်လောက်လဲ၄ပါဝိတဝိဇာရပိတိဒုက္ခ၄ပါအပ္ပမညာက၅ပါဗျာဝိရဒီအပ္ပမညာ၅ဆိုတော့ဘယ်လောက်ဖြစ်သွားလဲ၉၉ပါဗျာအဲ့တော့ပိတိအပညာရဲ့ပိတိရဲ့ဟာပီတိကဘာပြီးသားဖြစ်သွားပြီเนาะဘာလဲပညာညာပါဗျာပညာနဲ့ထည့်လိုက်တော့ဘယ်လောက်ဖြစ်သွားမလဲ10ပါ10ပါဗျာအဲ10ပေါ့ပီတိကဟိုမှာပါသွားပြီဆိုတော့မတန်အဲ့ဒါဆိုရင်ဝိသေသကစေတသိက်ဘယ်လောက်ရှိလဲဆို10ပါရှိတယ်ပါဗျာဝိသေသကစေတသိက်ဘယ်လောက်ရှိလဲ10ပါပါဗျာအဲ10ပါလို့အဲ့ဒါပြောရပါလေဗျာမှန်ပါဘူးအဲ့ဒါဝိသေသကစေတသိက်လေးတွေလည်းပဲအဲ့ဒါအဲပြောရသေးတာပေါ့ဗျာမှန်ပါဘူးကောင်းပြီတဲ့ဒါဆိုတော့ဘုန်းကြီးတို့ကဒါအောက်လေးတဲ့ကိုပြန်သွားလိုက်ပါအောင်မယ်နော်ဒါဒီစိတ်ပိုင်းနဲ့စေတသိက်ပိုင်းဟာပြောမယ်ဆိုလို့ရှိရင်တော့နာဗိဓမ္မာရဲ့ဒါအဲသုံးပုံပုံတစ်ပုံလောက်တော့နားလည်သွားပြီဗျနော်စိတ်နဲ့စေတသိက်ရရင်လေစိတ်နဲ့စေတသိက်ပိုင်းလို့ရှိရင်တော့ဗိဓမ္မာမှာသုံးပုံပုံတစ်ပုံလောက်တော့နော်ကောင်းကောင်းသိသွားပြီဒါဟိုပဋ္ဌာန်းနေတင်လဲဒါဒီပါမှာယမိုက်နေတင်တော့လဲဒါဒီပါမှာဆိုတော့ဒါကိုကြီးညက်ထားဖို့လိုပါတယ်နော်အော်ဒီညတော့လို့လေကဲကောင်းပြီဒါဆွေဘုန်းကြီးတို့ကဒါလေးကိုခဏဟိုရင်းဖြစ်လိုက်ပြီးတော့အဲနောက်စောက်ထဲကိုပြန်သွားကြည့်ဦးမယ်စောက်ထဲမှာဘာဒီရေးထားသေးလဲပေါ့နော်အဲ့ဒါသုံးစုံစည်းစည်းလေးတည်သွားအောင်ဘာဒီပြောပြီးပြီဒါတို့မြန်ဆန်တပြိုင်နဲ့အဲ့ဒါလေးသဘောပေါက်သွားရင်တော်တော်တန်ဖို့ရှိတယ်ဗျာနော်အဲနောက်ကြတော့အချိန်ပြန်ကြည့်လိုက်ကြည့်လိုက်အလွယ်လေးတည်အသီးသီးရှင်နာတွေကိုလည်းထုတ်ပြတာပါအာဂိယာစိတ်နဲ့ဆိုအပ္ပမညာ၅ပါးဒီနာနာအသီးသီးတာရှိသောတမှုတွေနဲ့အိဇာမစရိယ၉စ၃ပါးဒီနာနာအသီးသာရှိအာဟုသောတသင်္ဃာရီက၅ပါးလုံးဒီနာမိတ၂ပါးအထူး၍ရှင်းကြ၏အသင်္ဃာရီကတိလင်တသင်္ဃာရီကတော့ဒီနာမိတ၂ပါးအထူး၍ပေါင်းထည့်ယုံသာတဲ့အမြဲတမ်းအမြဲတမ်းအများဆုံးအမြဲတမ်းတပြိုင်တည်းရှင်ဖို့ဒါလေးအတူချုပ်နေတယ်နော်အဲဒါတိပြီးပြီရှင်းပြပြီးပြီမာကုသိုလ်နဲ့အပ္ပမညာဝိသေကိုအသီးသီးတစ်ခုစီသာရှင်းကြခြင်းတဲ့ဟောဒါလေးလည်းနည်းနည်းတော့ဖတ်အပ္ပမညာစေတသိက်ဒီခုနထုံးစံတန်တတ္တဝပညာကိုသာအောင်ယူဝိရဒီစေတသိက်ဒီရှောင်ခြင်းရသောဝိရမိတ္တဘဝတ္ထုအောင်ယူဤသို့အာယုံ꿰၍တစ်ခုသောစိတ်၌အတူမဖြစ်နိုင်၍လောအသီးသီးတစ်ခုစီသာရှင်းကြသည်တဲ့ထားပါတော့ဒါကုနာပြောတဲ့ပါပါမာကုသိုလ်နဲ့အပ္ပမညာဝိသေတို့အသီးသီးသာရှင်းကြ၏အများဆုံးအမြဲတမ်းတပြိုင်နက်ကောက်တတ်ပါစေတဲ့အမေအဟုသောစိတ်သင်္ဃာနီအဟုသောစိတ်သင်္ဃာနီဒါလည်းသုံးသပ်မှာတော့အာအဲ့ဒီမှာတော့အာယစိတ်မှာတော့ဆန္ဒကျင်ရခြင်းအကြောင်းဆန္ဒစရိတ်သိရှင်ဘုစိတ်ရှင်ဘုတံပြောကနီကိုပြန်ကြည့်ပါလူဆန္ဒကင်းတာပေါ့နော်သူကဒီမဲ့ခုနဘုန်းကြီးပြောလိုက်ဝိသေသကစရိတ်သိအဲဘာလဲဆိုတော့ဝိတဝိဇ္ဇာရပိတိဒုက္ခက၄ပါနော်ပါလေအဲညာပီတိအထက်နေလို့မယူတော့ဘူးသူကလည်းသူဖွဲချမယ်ဆိုလို့ရှိရင်တော့ဝိတဝိဇ္ဇာရပီတိဒုက္ခဇံစေတသိက်တို့ဒီလောကုတ္တရာစီကိုထူးခြား꿰ပြစီတဲ့နော်လောကုတ္တရာစီကိုထူးခြား꿰ပြအောင်ဟာအဲဒါကဝိတဝိဇ္ဇာရပီတိဒုက္ခဇံစေတသိက်နဲ့အပ္ပမညာတွေတို့ဒီမဲခုတ်စီကိုပါလဲထူးခြား꿰ပြအောင်ယူပါတယ်ဗျာညာပီတိအပ္ပမညာဝိရတိ၃ပါးအဲသုံးပါတဲ့ဘောင်းသုံးပါဘောင်းတို့သည်
ကမ္ဘာသောမနာစိတ်ထူကြကိုပြအောင်ယူဤတူရတွေကိုဖယ်လိုက်ပြီးတော့ကျန်တာပဲယူမယ်မတူတာပဲယူမယ်ဆိုရင်တက်စာပီတူလေးပါနောက်ပြီးတော့ဇန်အင်စုဒါဇန်အင်ကစေတသိက်တွေနော်ဒါလေးပါရနှစ်ခုပပညာအပပညာနှစ်ပါးဆိုတော့6ပါးရပြီဝိရတိ3ပါးနဲ့ပေါင်းတော့9ပါးရပြီဉာဏ်ပညာ10ပါးပါဟုတ်လား10ပါးမကြဝိသေသာဝိသေသကစေတသိက်ဘယ်လောက်ရှိလဲ10ပါးဒါတောင်းဝဲတို့ဘာလို့မှဆိုရင်တော့ဒါမီးမြဲများတယ်ပေါ့နော်ဒီဥစားလေးလေးကြီးတာကဲဒါလေး3ခေါက်လောက်ဆိုပါအောင်တက်စာပီတုတက်စာပီတုဇန်အင်စုနှစ်ခုပမြင်ပမြင်များဝိရတိအပေါင်းဝိရတိညာပေါင်း10ဝမကြဝိသေသာတက်စာပီတုဇန်အင်စုနှစ်ခုပမြင်များဝိရတိညာနာပေါင်း10ဝမကြဝိသေသာတသပိတုဇေအင်စုနှစ်ခုပမေညာဝိရတိညာနာပေါင်း10ဝမှတ်ကြဝိသေတာပါဗျာဟုတ်ပြီအဲ့တော့ဒီဥစ္စာလေးရလည်းမှတ်ထားမှာပေါ့နော်ဘလို့အထုပြုလဲဆိုခုနတခုနတခုရှင်းနာခြင်းမတူအောင်သူတို့ကဘာလဲဆိုတော့ခြားနာအောင်လုပ်သွားတဲ့အတွက်သူတို့ဝိသေတကစေတသိက်လို့ခေါ်လိုက်တာဗျာအဲ့ဒါလေးလည်းရပြီရောက်စေတသိက်ပိုင်းနဲ့ပတ်သက်လို့ဘုန်းကြီးတို့ဖတ်ချင်ရလေးနောက်တစ်ခုကလည်းတဘာကုဒလသာဒါရဏစေတသိက်၄ပါးဆိုရင်မောစတုတ်ပြောတာပေါ့မောအာဟိရိကအနုတ္တပဥဒိစ္စကိုပြောတာနော်တဘာကုဒလသာဒါရဏစေတသိက်အဲ့မှာတဘာအာကုဒလသာဒါရဏစေတသိက်ပေါ့နော်ဒီလိုပြောတဘာလုံးစုံသောအာကုဒလအာဟုစေတုနှင့်သာဒါရဏအမြဲဆက်ဆံသောစေတသိက်ဆိုတာနောက်တစ်ခုအရှိသေးတယ်နာမည်လေးရခက်စင်ကုတဘာကုဒလယောဂီစေတသိက်ယောဂီဆိုတော့ဗာလဲရှင်တွဲတဘာကုဒလယောဂီစေတသိက်14ပါးသာနာပိတိဒီမောကဂျင်ဉာဏ်သမန်းစေတသိက်10ပါးအဲအထက်ပါတဘာကုဒလသာနာစေတသိက်4ပါးအဲ့ဒါပြန်ပေါင်းလိုက်လို့ရှိရင်ဘယ်လောက်ရလဲဆို14ပါးရအဲ့14ပါးကတော့ဘုန်းကြီးတို့ပြောတာတဘာကုဒလယောဂီအာရဒနာဆိုတာတော့အမြဲဆက်ဆံတယ်လို့ခေါ်တာနော်အမြဲဆက်ဆံတယ်ဆိုတာယောဂီဆိုတာကရှင်းတာရှင်တွဲတာအဲအမြဲရှင်တွဲနိုင်နေကြတာကသာဏပိတိဒီမောကညတ်သမန်းစေတသိက်က10ပါးဒါအာဟုသူတိုင်းမှာသူတို့ပါနေနော်အာဟုသူတိုင်းမှာသူတို့ပါနေအဲနာတပ္ပကုသလသာရဏစေတသိက်4ပါးတော့ခုနထုံးစံတိုင်းပဲအာဟုသူအားလုံးနဲ့သူတို့ရှင်နေပေါ့နော်အဲ့ဒါရှင်နေတရားမလို့ယောဂီလို့မေးရင်ရှင်တွဲနိုင်တာမေးရင်တော့14ပါးဖြစ်ရတယ်သာဒါရဏအမြဲဆက်ဆံသောစေတသိက်လို့မေးရင်တော့4ပါးပဲဖြစ်ရတယ်ဟုတ်ပြီအာရဏကပူပြီးတော့လေးနဲ့တာပေါ့အမြဲဆက်ဆံတယ်ဆိုတော့သူကနော်အမြဲပါအဲယောဂီကျတော့ရှင်တွဲနိုင်တာလို့ပြောတော့အညတမန်စေတသိက်10ပါးပါပါနော်မှန်ပါပါဗျာရှင်တွဲအဲဆိုတော့ပီတိကျင်တယ်လို့နော်ကတော့မရလို့လေဥပိ္ပခဖြစ်ရင်ပီတိကျင်တာရှိတယ်ပေါ့မောမှုဖြစ်ရင်ဗာလဲသာဏကျင်တာရှိတယ်ဝိဇိကိစ္စဆိုရင်ဒီမောက်ခကျင်တယ်ရှိတယ်ဒါပဲဒီမရလေးကအမြဲတမ်းရှင်အဲ10ပါးပါလေမြဲနာရှင်တွဲလို့ရတယ်မြဲနာအဘဘုဒ္ဓလာယောဂီလို့ပြောရတာပေါ့နော်အဲအဲစကလုံးလေးပြုံးကနေဆိုရင်တော့ तू ကတူးသလိုလိုဖြစ်နေတာပေါ့နော်တဘဂုဒ္ဓလာသာရရဏဆိုရင်တော့ most of သာရရဏနဲ့မှတ်တာမြဲဆက်ဆံ तू ကတော့ယောဂီဆိုတော့ရှင်တွဲနိုင်တယ်များပြောပါဆိုရင်တော့14ပါး14ပါးပါဗျာနော်တဘဂုဒ္ဓလာယောဂီလို့ပြောရပါတယ်ဒါလေးတွေလည်းပဲမကြံရအောင်ဆိုပြီးတော့ဘုန်းကြီးတို့နော်ဒီပြနောက်တကစေတေနသမမုဒ္ဒိတေစေတသိက်ကိုစိတ်နှင်းမြရေတွက်သောဤဒါလေးကတိကမာတိကမှာဘုန်းကြီးတို့အသုံးချရတာပေါ့နော်တိကမာတိကမှာအသုံးချဖတ်တာစေတသိက်ဟာစိတ်ဘလောက်နဲ့ရှင်လဲဆိုရင်အကုန်လုံးနဲ့ရှင်တယ်ဟုတ်တယ်နော်ဘာလဲအကုန်လုံးနဲ့ရှင်တယ်မှန်ပါတယ်ဗျာအဲ့ဒီအကုန်လုံးနဲ့ရှင်တယ်ဆိုရင်ဖတ်တာစေတသိက်ပေါင်းလဲ89ပါးနောက်လည်းယူပါအရှိစေနကူပါပါလေယူပါအဲစေတနာသမမုရိတိစေတသိက်ကိုစေနေမြယူတဲ့သောဒီဥမာဖတ်တာစေတသိက်နဲ့စေ89ပါးရှင်သည်ဖတ်တာစေတသိက်ပေါင်း89ပါးရှိပါသည်ဖတ်တာနှင့်ရှင်သောစေပေါင်းသည်89ပါးရှိပါသည်ကျန်စေတသိက်စေစေတသိက်များနဲ့လည်းဤသူဆိုပြီးတော့မှတ်ပြီစေတသိက်ကိုစေနေမြပြန်ပြီးတော့ရှင်နေသည်ဝိတ္တစေတသိက်သည်စေဘလောက်မှရှင်တယ်ဝိတ္တစေတသိက်ဒီစိတ်ပါမှာရှင်တယ်
哦，没没多少钱呢。哪是呢？哪嘛？不能再说了，嗯。你这是这个，这不老嘛？像俺这俺爸都是的。不是啊。老嘞？俺这对呀。俺这俺爸本来就这边上五年的时间，那干嘛是离这离吧？他他妈讲是说的吧？帮俺这俺爸都是读哪一班嘞？是读你清华的，加不啦？加不吧？加不也啦？加不吧？那不要干你。加不吧？这边。เออก็นี่แหละไม่รู้ไม่เอาเนาะเออวิเดสติไตบองบลาชิเลยสุสิ้นเนี่ยยีด้วยมั้ยสุวิเดสติไตบอง50เนี่ย5บาชิเลยพอบีล่ะครับครับเออพอบีพอบีเปียถ้าสุวิเดติก็สิถ้าสุเนาะสติไตบายพ่อนี่ก็ปี้ตัวบาอยู่เปียเนาะဒီတိတ်ပိုင်းနဲ့ပတ်သက်တဲ့မှတ်ချက်လေးတွေလည်းမှတ်စရာလေးတွေလည်းအဲဘုရင်တို့တော်တော်များများသိပါပြီအဲဒါဆိုရင်စိတ်နဲ့စတဲ့တိတ်ပိုင်းလို့ရှိရင်နဲ့မာတိကသွားရတာလည်းလွယ်တယ်ဗျနော်မာတိကသွားရတာလည်းလွယ်တယ်ဗျဟုတ်တယ်အခုအိကမာတိကတက်တဲ့လူတွေလည်းပဲနော်ဒီစိတ်နဲ့စတဲ့တိတ်ရသွားပြီဆိုရင်အဲဒါတော်တော်လေးဟိုတော့နော်အဆင်ပြေသွားနော်အဆင်ပြေသွားပြီအဲပကိမိုင်းကနည်းနည်းသိမယ်အဲအာရမဏသင်္ခါရောကလည်းသိမယ်ဆိုလို့ရှိရင်အရမဏသင်္ခါသင်လိုက်လို့ရှိနေတာအရမဏတိတ်တည်းလည်းအလိုတကူသိသွားကဲကောင်းပါပြီဒါဆိုတော့ဘုန်းကြီးတို့ကစတသိပ်ပိုင်းနဲ့ပတ်သက်လို့မှတ်စရာလေးတွေကိုဘုန်းကြီးတို့ဒါဖြည့်ပြီးတော့အဲပြောလိုက်တာပါအဲနာနဲ့ပြန်ကြမှာပကိမ်းမိုင်းပေါ့နော်အဲ့ဒါလွတ်လွတ်ကျွတ်ကျွတ်လေးသင်ကြတာပေါ့ဗျာကဲကောင်းပြီဒီနေ့တော့စာသင်ချိန်ဒီလောက်ပဲထားလိုက်ပါအောင်မယ်မိကွန်းလေးတွေမိတာသွားပါမယ်တဲ့နော်ဟုတ်ပါဆုံးပါတော့ဘီကောင်းပြီကိုသိနိုင်အောင်ဒီမိကွန်းလေးတွေသွားကြရအောင်ကျမပဲ။မမေစမြခင်ဗျာ။မမေစမြအနေနဲ့မင်းမြန်ဆရာတော်ဘုရားအားမင်းမြန်လျှောက်ထားလို့ဒီများကိုစတဲ့မင်းမြန်လျှောက်ထားနိုင်ကြပါပြီခင်ဗျာ။မင်းမြန်လျှောက်ထားလို့သူများလေး Microsoft Team မှာရှိတဲ့လဘပုံလေးတွေကိုဒီပုံလေးကိုနှိပ်ထားပေးပါ။ကျွန်တော်ကလဘပုံလေးနှိပ်ထားတဲ့ဓမ္မမေစမြကိုနာမည်များအမည်များပေါ်ပြီးပြသပါမယ်။တူးချင်းတင်ပြပါမင်းမြန်ချရလို့ညာစက်တင်ချတာနိုင်ပါပြီနော်အာတော်ဝင်းဝင်းစောဆရာတော်ဘုရားကိုမင်းမြန်ချတာနိုင်ပါတယ်နော်ဘုရားမှာဆရာတော်ဘုရားဟုတ်ပြီဒီပြောင်းရေးချင်တာလေးကို message မှာလည်းပို့ထားပါတယ်ဘုရားစာရှင်းနေတော့ဒီတော့ပြောလို့ရှိရင်တန်ထဲမှာဆိုလို့ပါဘုရားကျောင်းရင်ကျန်ခဲ့မှဆိုလို့ဩပုတ်ပြီမရှိမှာနော်ဟုတ်ပြီမက်ဆေ့ချ်မှာလက်မယ်တရားမရသေးပေမဲ့ရတန်ရန်ကတော့တုတ်တဲ့သူတမဖေကအဲ့ဒါပါပဲဩကောင်းကောင်းပါပြီလားတဲ့ဟုတ်ပြီရတန်ရန်ကတရားထုတ်တဲ့သူဂရိဒိဋ္ဌန်နေမကြကနလို့သူတရားတော်ဒီရုပ်ဘောပွားများလေးရှိသည်သောနေသောသူတယောက်အတွက်ဘဝကုကောင်းသို့မဟုတ်ကုသိုလ်ရာအချက်တည်းသူအသိဝင်ခြင်းနိုင်နေအောင်တရားလေးတွေဖွင့်ပေးခြင်းလို့အတရားတော်လေးတွေကောင်းပါသလဲဗျာအပေါ်ကပြောတာကယမန်ယံကတရားထုတ်တတ်သူဟုတ်လားတမဖေဗရိယတိဖန်ဒီမကြခဏလို့တရားတော်ဒီရုပ်ဘောပွားများလေးရှိသည်တော်နေပြီတရားတွေသူကအရင်အဲ့ဒါတွေလုတ်ခဲ့ဘူးတယ်ဗောဟုတ်တယ်တင်ပါဗျာအဲ့ဒါတွေလုတ်ခဲ့ဘူးရဲ့ဘွားကူကောင်းသူရောင်ချက်သူတည်ဝင်နေတာတရားလေးတွေအဲဟုတ်ပါပြီဗျာဘုန်းကြီးတို့ကတော့ဒါအဲပြောရင်တော့လည်းပဲသူလုတ်ဘူးတာလေးတွေပြန်ဖွင့်ပြရင်တော့ပုံပြီးတော့အဲသူနားတဲ့ကိုရောက်မှာပေါ့နော်သူနားတဲ့ရောက်မှာသူအာရုံပြုနိုင်မှာပေါ့နော်တရားအနေနဲ့ကတော့ဒါပါပဲဖြစ်ဖြစ်ပေါ့ဟိုနာယူလို့နားနဲ့တင့်တော်မယ်ပေါ့နော်အဲ့ဒါတရားလေးတွေအဲဘယိတ်ပဋ္ဌာန်းဓမ္မစကြာလေးတွေတူတူသက်သာဖွင့်ပြရမှာဗျာနားလားတကယ်တည်းလေးပါလဲဆိုတော့အဲ့ဒီအချိန်မှာယောဂတန်တွေလည်းရှိတယ်ဗာတွေလည်းရှိတယ်ဆိုတော့အဲဒီဘက်ကိုအာယုံကတခါတလီဝရင်းပေါ့နော်ဒီကတူတူယူတာတော်မှာသူတို့မှာနားထဲမှာ
ာလာပြီးဟောဟိုထိခိုက်တာဒီပါလေဆိုပါလေဒီခံစားတယ်လို့ပြောတာရှိပါတယ်အဲ့တော့ဗာလဲတူတူတက်တာလေးနဲ့နော်အဲ့လိုလေးရှားနိုင်အောင်ယူပြီးအဲ့လိုလေးလည်းဖွင့်ဖို့ချိုးလဲအကျဲကြီးတွေဖွင့်လို့ရှိရင်လည်းသူတို့ရဲ့ဟောရင်းကိုကျမ်းမာရေးရအဲ့လိုနားမခံတာအောင်ဖြစ်ရတာတို့ဘာလို့ဒီလိုလဲရှိတတ်တော့ပေါ့တူတူတက်တာလေးနဲ့ရှားနိုင်အောင်ယူလေးဖွင့်ရမှာပေါ့နော်ဟာတင်ပါခင်ဗျာဆရာတော်ကြီးတွေရဲ့အဲ့ဒီလေးစားလောက်တဲ့ဆရာတော်ကြီးတွေပေါ့အဲ့ဒါမင်းကိုဆရာတော်ဘုရားကြီးလို့ဟုတ်လားနော်အဲ့လိုတကယ်ဆရာတော်ဘုရားကြီးတွေရဲ့အတန်လေးတွေဆိုရင်တော့ပူပြီးတော့အာရုံရနိုင်တာပေါ့နော်တင်ပါဗျာအဲ့လိုဆရာတော်ကြီးတွေရဲ့ဟိုရွတ်ဖက်ထားတဲ့ရှင်းရှင်းလင်းလင်းလေးရှိတဲ့အဲ့လိုတရားလေးတွေကတော့ဘာပဲဖွင့်ဖွင့်ပေါ့နော်ကောင်းပါတယ်တင်ပါဗျာကောင်းတယ်ကျေးဣဒီမှုရဲ့အဲသူတို့တက်တာလေးဖွင့်ပြီးတော့ကြားနိုင်ရင်လေးเนาะအဲ့လိုဖွင့်ဖို့လိုအပ်ပါတယ်အဲ့လိုတင်ပါသူအဆင်ပြေပါတယ်เนาะဒါမှမဟုတ်တင်ပါဆီတင်ပါခင်ဗျာဒီနားရမင်းများလို့သူများရှိပါသေးလားဆရာမတော်မိမိကိုဟာဆရာတော်ဘုရားကိုမင်းများရှာထားနိုင်ပါတယ်เนาะအမေဖေဟုတ်ပြီအမေဖေတပည့်တော်တခုမကွဲပါလိမ့်မယ်တခုချစ်လို့ပါဗျာဟေးဟုတ်ပြီတကြွေနဲ့တထင်းနဲ့ကဘာကွာပါလဲဗျာတထင်းကိုကြတော့အနာတပိန်တထင်းဆိုပြီးတော့တထင်းပေါ့နော်ဗျာမမဗျာအနာတပိန်တထင်းဆိုပြီးတော့ခေါ်တယ်ဗျာစိတ်တကြွေကြတော့သူ့တကြွေလို့ခေါ်တယ်ပေါ့နော်ဗျာအဲ့ဆိုအဲ့လိုတထင်းနဲ့တကြွေနဲ့ကဘာကွာလဲဗျာမနလေအဲအာစိတ်တတူကျွယ်နာစိတ်တတူနာတပိတိအဲဘုန်းကြီးနေနေတော့ဟိုပေါ်ပေါ်မြမအခေါ်ပဲလွဲတယ်လို့ပဲမြမအခေါ်ပဲကွာတာပါတူတူပဲလို့ပြောအောင်တူတူပဲလို့အောင်ပြီပါတူတရားနဲ့တူတရားနဲ့သူပေါ်သွားတာပါဟာဟုတ်ပါရဲ့တော့ kwa cha mu shi de ni la pya ah kwa point dai mu kwa cha mu wa do ai yusa ga do tathi ma le be tathi a le yak khwe da bo no mama ju ma le ju jwe la tathi ma le be bhung lu mahadana titthi tathi da ri mahadana titthi tathi da so mahadana titthi eh tathi bo eh ma do tu wa hu ပရမဒန်ဇာတတိဒုတိယဒန်ဇာတတိတတိယဒန်ဇာတတိလို့ခွဲတယ်လေအဲဒီအာရှိသယောကပြပါရဝဲဆိုတာလေအဲအဲဒီအဲဒီအဲဒီဇက်လမ်းမှာအဲသူတတိသာတတိသမီးတွေသူတို့အိမ်အောင်ချပြီးပြီးတော့အဲဒီပရမအွေတွေကသူတို့အဲစီးပွားဥစ္စာကောင်းကောင်းပါလဲဆိုတော့အဲဝီရိယထားပြီးတော့ဆောင်ရွက်ရင်ပရမဒန်ဇာတတိဖြစ်နိုင်တယ်လို့လိုပါတာ ਉਹ အဲဒုတိယရွယ်ကြမှာတတိယပြီးဟာငါတို့အဲဒီတိုင်းမင်းပြင်းပြရွရနေလာတာဒုတိယရွယ်မှာငါတို့ဟိုမဖြစ်တော့ဘူးငါတို့အကျိုးစားအောင်မှဆိုပြီးတော့ကျိုးစားရင်ဒုတိယဒန်စာတတိဖြစ်နိုင်သေးတယ်တဲ့အဲတတိယဒန်စာတတိယရွယ်ကြမှာတတိယအောင်တော့တတိယတင်းဖြစ်လို့ကျိုးစားကြအောင်မှဆိုရင်လည်းတတိယဒန်စာတတိတော့ဖြစ်နိုင်သေးတယ်ပေါ့နော်အဲလို့ဆိုတော့အဲ့ဒီမှာလည်းတတိမှာလည်းဟိုခွဲတာပေါ်သူအစ်စင်တယ်ဟိုတကြွယ်နဲ့ပိုင်ဆိုင်မှုအနေနဲ့ကွာခြားတာတော့မတွေ့ရပါဘူးကြီးอ่ะเนาะဒီမှာတတိမှာလည်းသမဏပြောသလိုပဲပိုင်ဆိုင်မှုတွေပေါ်ဘီလီယနာနေဘီလီယနာဟလားဘီလီယနာနေဘီလီယနာနေထရီလီယနာဆိုပြီးတော့เนาะဟာအဲဒါတော့ခွဲတော့เนาะအဲ့ဒါတော့တူကျွယ်နဲ့တတိကတော့ဘုံရင်ထူးတယ်လို့မထင်ပါဘူးအဲ့ဒါကတော့ဟိုဖွင့်တော့မကြည့်ဘူးပေါ့နော်ဟိုတင်းတော့အဲတာဂရာဖွင့်တော့လူမျက်ရှိမှန်ဒီမကြည့်ဘူးအတူတူလို့ပဲထင်ပါတယ်အမအေးဒီလိုတင်ပါရခင်ဗျာဟုတ်တယ်ပါခင်ဗျာဟုတ်ပြီဟုတ်ပြီကာယုတ်ပြီမေးတဲ့လူမရှိတော့ဘူးဆိုရင်နဲ့နော်ကဲဗုဒ္ဓသာသနာစိတ္တဒေဋ္ဌတုလေး၃ကြိမ်ပူဇော်ကြရအောင်ဒီမှာဗျာ
ဗုဒ္ဓသာသနာစီရံတိတ္တိဗုဒ္ဓသာသနာစီရံတိတ္တိဗုဒ္ဓသာသနာစီရံတိတ္တိအာအာအာ